မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ချမ်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဇွန်လ30ရက်နေ့တနင်္ဂနွေနေ့ညဘက်မြစီမရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမတို့ငုခတ်တာပါဒီကနေ့ညမှာတော့ပုံမှုအပါဝင်စစ်ကောင်စီတပ်သား50ကျော် TNLC ကိုအလင်းဝင်လာတဲ့တဲ့နဲ့အတူစစ်ကောင်စီထံကိုလေရင်စီမရအောင်တားဆီးဖို့ကံတမ်းမတ်ကြီးထပ်မံတောင်းဆိုလိုက်တဲ့တဲ့တွေပါဝင်နောက်ဆုံးရပြည်တွင်းတဲ့တွေကိုနားဆင်ကြပါမယ်အိမ်နောက်မှာတော့တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။အိမ်နောက်မှာတော့လိန်ပိုင်းဆိုင်ရာစိတ်အနှောက်အယှက်ပြုတယ်လို့ဆွဆွဲချက်အဖြစ်ပြန်နောက်မှာဝန်ထမ်းတွေကိုယာရုကနဲ့ရနာခဲမှုနဲ့ပတ်သက်ပြီးစလိုက်အိုက်ဇက်ခင်ရဲ့တုံ့ပြန်ချက်အကြောင်းအပိုင်း1ကိုလည်းနားဆင်ကြမှာပါ။နောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အတန်ကုန်စူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာပါ။မရွှေနယ်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါ။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျမကတော့ရွှေနွယ်ပါ။တစိ29စစ်စင်ရေးအပိုင်းနှစ်စတင်ပြီး5ရက်အတွင်းစစ်ကောင်စီတပ်ကဘုံမှုအဆင့်ပါဝင်53လက်နက်ချအလင်းဝင်လာခဲ့တယ်လို့တိုင်းမျိုးသားလူမျိုးရေးတမတော် TNL ကဇွန်လ29ရက်နေ့ညမှာထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုကြောင်မဲတီဘောနဲ့မိုးမိန်မြို့တွေနဲ့မန္တလေးတိုင်းမိုးကုတ်မြို့တို့မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဇွန်လ25ရက်နေ့ကနေဇွန်လ29ရက်နေ့အတွင်းတရားနယ်လီထံကိုလက်နက်ချအလင်းဝင်လာကြတာဖြစ်ပါတယ်စစ်ကောင်စီတပ်ကဘုံမှုတို့ပါဝင်ဗိုလ်ကြီး၄ဦးရဲအုပ်2ဦးတက်ချက်ကြီး6ဦးရဲတက်ချက်ရင်တိန်2ဦးတက်ချက်17ဦးဒုတက်ချက်9ဦးရဲတပ်သား2ဦးနဲ့တပ်သား19ဦးစုစုပေါင်း53အလင်းဝင်လာခဲ့တယ်လို့ဖော်ပြထားပါတယ်ဇွန်လ26ရက်နေ့ကလည်းနောင်ချိုမြို့ကန်းကော်တက်စခန်းနဲ့တခြားတက်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်18ဦးတရနလီထံလက်နက်ချအလင်းဝင်ခဲ့ပြီးလက်နက်မျိုးစုံ50ကျော်သိမ်းဆည်းရရှိခဲ့ကြောင်းကိုလည်းဖော်ပြထားပါတယ်။အဲ့ဒီနေ့တရက်ထဲမှာပဲကြောင်မဲအခြေဆိုင်စကခတဲလောက်ခန်းစစ်ကောင်စီတပ်ဖွဲ့ဝင်18ဦးတရနလီထံကိုလက်နက်ချအလင်းဝင်ခဲ့သည့်ကြောင်းတရနလီကရုတ်တံနဲ့တကွာထုတ်ပြန်ထားပါတယ်။ဒီစစ်ကောင်စီတပ်ဖွဲ့ဝင်18ဦးကို TNL ရဲ့စစ်ဦးစီးမှုဘုံမှုကြီးတာမောကတွားရောက်တွေ့ဆုံပြီးအသက်အာမခံချက်ပေးမှဖြစ်ကြောင်းလွတ်မြောက်နယ်မြေမှာထိန်းသိမ်းပြုစုစောင့်ရှောက်ပြီးလမ်းစိတ်အပြေအဝါထုတ်ပေးကပြန်လွှတ်ပေးမှဖြစ်ကြောင်းပြောဆိုခဲ့တဲ့ရုပ်သံကိုလည်း TNL ကဖော်ပြထားခဲ့ပါတယ်။ဇွန်လ29ရက်နေ့မနက်9နာရီမှာနောင်ချိုမြို့နယ်ရှုခင်းတာမှာရှိတဲ့ခလာရ146တပ်စခန်းအတွင်းစစ်ကောင်စီတပ်ရုတ်လောင်းဆဲလောင်းနဲ့လက်နက်ခဲယံမျိုးစုံကိုသိမ်းဆည်းရရှိခဲ့ကြောင်းညနေ4နာရီလောက်မှာတော့မိုးကုံမြို့အရှေ့ပိုင်းစစ်ကောင်စီအောင်တရားနဲ့အာကာမိုးတက်စခန်းတို့ကိုတင်ပိုက်ခဲ့ရမှာစစ်ကောင်စီတက်ရုပ်အလောင်း၁၀လောင်းနဲ့လက်နက်ခဲယံမျိုးစုံကိုတင်စီရရှိခဲ့ကြောင်းတရနယ်လီကထုတ်ပြန်ထားပါဗျ။နောင်ချိုးကြောင်မဲမိုးမိတ်မျိုးတွေမှာနောင်ချိုးကြောင်မဲနဲ့မိုးကုံမျိုးတို့မှာစစ်ကောင်စီတက်ရဲ့လေကြောင်းလက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံရဲသား22ဦးသေဆုံးပြီးဒဏ်ရာရသူ30ရှိကြောင်းနဲ့အဲ့ဒီမြို့သုံးခုမှာစစ်ဘေးရှောင်လူရေ3000နီးပါးရှိနေပြီဖြစ်ကြောင်းကိုလည်းဇွန်လ30ရက်နေ့မှာ TNL ကထုတ်ပြန်ထားပါဗျ။လက်တလုံးမှာတော့ TNL ကနောင်ချိုနယ်ကြောင်မဲမြို့တို့ကိုထိန်းချုပ်ထားပြီးမြို့နီးမှာရှိတဲ့စစ်ကောင်စီလက်ကျန်တပ်စခန်းတွေကိုဆက်လက်ပိတ်ဆို့တိုက်ခိုက်နေကမိုးကုံးမြို့အနောက်ခြံကိုထိန်းချုပ်ထားသလိုအရှိချမ်းမှာစစ်ကောင်စီတပ်စခန်းတွေကိုဆက်လက်တိုက်ခိုက်နေပါဗျ။ဇွန်လ29ရက်နေ့မွန်တက်12နာရီကျော်မှာလဲအရှိမြောက်တိုင်းစစ်ဌာနချုပ်ရမခတီရှိယာလာရှိုးမြို့နီမှာစစ်ကောင်စီတပ်နဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDတို့တိုက်ပွဲဖြစ်ပွားခဲ့ပြီးရမခအမြောက်တပ်ကနေလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့ရပါတယ်ရှင်
ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနောင်ချုံနဲ့မန္တလေးတိုင်းမိုးကုံမြို့တို့မှာဇွန်လ25ရက်နေ့ကနေစတင်ကဖြစ်ပွားခဲ့တဲ့2029စစ်စင်ရေးအပိုင်း2ရက်5ရက်တာကာလအတွင်းအရသာပြည်သူ22ဦးသေဆုံးပြီးအယောက်30လောက်ထိခိုက်ဒဏ်ရာရရှိထားတယ်လို့တမ်းမျိုးသားလူမျိုးရေးတပ်မတော် PSLF TNLA ကဇွန်လ29ရက်နေ့ရက်စွဲနဲ့ဇွန်လ30ရက်နေ့မှာထုတ်ပြန်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတို့ဟာအယသာပြည်သူတွေနေထိုင်ရာဒေသတွေကိုဥတီတိုက်ခိုက်နေတာကြောင့်အခုလိုခိုက်ရတာဖြစ်တယ်လို့ TNLA ကထုတ်ပြန်ပါတယ်။တိုက်ပွဲစတင်ဖြစ်ပွားတဲ့ဇွန်လ25ရက်နေ့မှာအယသာ2ဦးသေဆုံးပြီး26ရက်နေ့မှာ4ဦး29ရက်နေ့မှာ17ဦးနဲ့29ရက်နေ့မှာ2ဦးစုစုပေါင်း22ဦးသေဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။ဇွန်လ29ရက်နေ့မှာကြောင်မဲမြို့နယ်ရှစ်ရက်ကွက်မှာစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေါ်နန်းခင်ဖုံးနဲ့နမ်မွေလင်းဆန်တို့2ဦးသေဆုံးပြီးအမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့လို့ TNLA ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။အလားတူပဲနောင်ချုံမြို့နယ်မှာရှိတဲ့ကန့်ကော်ဖုံးကြီးကျောင်းကိုစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံ6လုံးလာရောက်ကျဲချခဲ့တဲ့အတွက်လည်းဖုံးကြီးကျောင်းဆောင်တွေထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကနေစတင်ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နောင်ချုံ၊ကြောင်မဲ၊တီဘော၊မိုးမိတ်မန္တလေးတိုင်းမိုးကုတ်မတရားမြို့တို့မှာ2029စစ်စင်ရေးအပိုင်းနှစ်အဖြစ်တကြောပြန်တိုက်ပွဲတွေပြင်းထန်လာတာဖြစ်ပါတယ်။ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီရဲ့တပ်စခန်းအများပြားနဲ့လက်နက်ခဲယံအများပြားကိုတော်လိုင်းအင်အားစုတွေဘက်ကသိမ်းပိုက်ထားနိုင်ပြီဖြစ်တယ်လို့ TNLA နဲ့ NUG ကထုတ်ပြန်ထားပါတယ်။ဒါပြင်ဇွန်လ29ရက်နေ့မှာစစ်ကောင်စီဘက်ကပုံမှုဆင့်အပါဝင်တပ်ဖွဲ့ဝင်53ဦးလက်နက်ချအလင်းဝင်ခဲ့ပါတယ်။ဇွန်လ26ရက်နေ့မှာလည်း18ဦးလက်နက်ချပြီးဖြစ်တာကြောင့်9ရက်အတွင်းစစ်ကောင်စီတပ်သားစုစုပေါင်းအယောက်80လောက်တော်လိုင်းအင်အားစုတွေစီကိုလက်နက်ချအလင်းဝင်ပြီးဖြစ်ပါတယ်။တကြောပြန်တိုက်ပွဲတွေကြောင့်နောင်ချိုကြောက်မဲနဲ့မိုးကုံမျိုးတို့ကပြည်သူ၃000ကျော်စစ်ပေးတင်းရှောင်နေရတယ်လို့လဲ TNLA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအလုံးအနေနဲ့မြန်မာစစ်ကောင်စီကိုလက်နက်လောင်စာစီလွှဲပြောင်းရောင်းချမှုတွေတားဆီးဖို့တောင်းဆိုချက်ကိုအမေရိကန်ပြည်ထောင်စုကအခိုင်အမာထောက်ခံကြောင်းကုလသမဂ္ဂဆိုင်ရာအမေရိကန်တပ်အမတ်ကြီးလင်ဒါ သောမတ်စ်ဂရင်ဖီကဇွန်လ28ရက်နေ့ကကြေညာချက်ထုတ်ပြန်ပါတယ်။မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့နောက်ဆုံးထုတ်ပြန်ချက်ကိုရည်ညွှန်းပြီးသူကပြောကြားလိုက်တာဖြစ်ပါတယ်။ကုလသမဂ္ဂအထူးကိုယ်စားလှယ်ရဲ့အစီရင်ခံစာမှာမြန်မာစစ်ကောင်စီကိုဆက်လက်နက်နဲ့အထုံးဆောင်ပစ္စည်းတွေဝယ်ယူရမှာပါဝင်ကူညီနေတဲ့ဘဏ်တွေကိုထုတ်ဖော်ထားတာကိုလည်းကြိုဆိုကြောင်းသူကပြောပါတယ်။မြန်မာပြည်သူတွေကဆန္ဒရှင်လောက်မှဒုက္ခဆင်းရဲမျိုးစုံဆက်လက်ခံစားနေကြကြောင်းလွန်ခဲ့တဲ့3နှစ်ကျော်ကစစ်တပ်ကအာဏာသိမ်းပြီးကြတဲ့ကစစ်ကောင်စီကအယက်သားပြည်သူတွေကိုလေကြောင်းကနေတိုက်ခိုက်တာတွေဆက်ပြီးကျူးလွန်နေကြောင်းဒီကြံဖက်မှုတွေကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲတွေပုံမှုဆိုးဝါးလာခဲ့ပြီးလူ3သန်းနီးပါးအိုးအိမ်ဆုံးခွာထွက်ပြေးနေရတယ်လို့အ ਨੇ ဆုံး3သိန်းလောက်လဲအိမ်နီးချင်းတိုင်းပြည်တွေကိုထွက်ပြေးနေကြကြောင်းမြန်မာနိုင်ငံရဲ့ဒီအကြက်တဲတွေကဒေသရင်းတည်ငြိမ်မှုနဲ့လုံခြုံရေးကိုချိန်ချောင်းနေကြောင်းထုတ်ပြန်ကြမှာပါရှိပါတယ်စစ်ကောင်စီကရခိုင်ပြည်နယ်ကစစ်ပေးဆောင်စခန်းတွေအနီးမှာမြေမြုံမှန်းအုံပြုံမှုနဲ့အရတားတွေပေါ်အကြမ်းဖက်မှုတွေတိုးမြင့်လာတဲ့အခြေအနေတွေအပေါ်အမေရိကန်အစိုးရအနေနဲ့စိုးရိမ်ပူပန်ကြောင်းနဲ့ဖော်ပြထားပါတယ်စစ်တပ်နဲ့တခြားလက်နက်ကိုင်တပ်ဖွဲ့တွေကရိုဟင်ဂျာအပါအဝင်တိုင်းသားလူနယ်စုတွေကိုအတင်းကျပ်စစ်သားအဖြစ်စုဆောင်းတာအမျိုးသမီးတွေကိုအာဓမ္မစုဆောင်းတာတွေလည်းရှိနေပြီးဒီအဖွဲ့တွေအနေနဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုလေးစားလိုက်နာကအယက်သားပြည်သူတွေကိုအကာအကွယ်ပေးရမှာဖြစ်တယ်လို့တမ်မတ်ကြီးကဆိုပါတယ်အမေရိကန်ပြည်ထောင်စုအနေနဲ့အာဆီယံရဲ့ငြိမ်းချမ်းတဲ့နိလန့်နဲ့ဖြည့်ရှင်းမှုကြိုးပမ်းမှုကိုဆက်လက်ထောက်ခံနေမှာဖြစ်တယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့လည်းမြမအကြက်တဲကိုကန့်တွယ်ဖြည့်ရှင်းမှုတတ်နိုင်သမျှနိလန့်ပေါင်းစုံသုံးမှုလိုအပ်ကြောင်းတမ်မတ်ကြီးကထပ်လောင်းပြောကြားခဲ့ပါတယ်စကောင်စီကအယက်သားတွေကိုထက်တလဲလဲအကြမ်းဖက်မှုကျူးလွန်နေတာကနေကောက်ွယ်ဖို့စစ်တပ်ကိုလက်နက်နဲ့လေယာဉ်စီရောင်းချတာတွေရပ်ဆိုင်ဖို့နဲ့စစ်ကောင်စီကိုဂရိကဝတ်တွေအတိုင်းအာဆီယံငြိမ်းချမ်းရေးဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထဲဖော်ဖို့အတွက်အမေရိကန်ပြည်ထောင်စုအနေနဲ့အာဆီယံအပါအဝင်မဟာမိတ်နိုင်ငံတွေဒေသရင်းမိတ်ဖက်နိုင်ငံတွေနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်ရှင်ဇွန်လ30ရက်နေ့တနင်္ဂနွေနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါရရှင်။ရခိုင်ပြည်နယ်ခြေဆိုင် Development Media Group TMG သတင်းဌာနရဲ့သတင်းထောက်ကိုထက်အောင်နဲ့ရုံးဝန်ထမ်းကိုစိုးဝင်းအောင်တို့ကိုစစ်ကောင်စီကထောင်ဒဏ်၅နှစ်ချလိုက်တဲ့အပေါ်ချက်ချင်းပြန်လွတ်ပေးဖို့ရခိုင်အခြေဆိုင်သတင်းဌာနတွေကစူပေါင်းတောင်းဆိုလိုက်ပါတယ်။Development Media Group DMG, Narinjara Western News, Argan News နဲ့ Border News Agency တို့စုပေါင်းပြီးဇွန်လ29ရက်နေ့မှာကြေညာချက်ထုတ်ပြန်တောင်းဆိုခဲ့တာပါ။
DMG ဝန်ထမ်း2ဦးဟာအပြစ်မရှိဘဲထောင်ဒဏ်ချမှတ်ခံလိုက်ရတာဖြစ်ပြီးစစ်ကောင်စီရဲ့လှုပ်ရက်အပေါ်အရေးယူနိုင်ဖို့နိုင်ငံတကာအဖွဲ့အစည်းတွေစီကုံမြေပြင်သတင်းအချက်အလက်တွေပေးပို့သွားမယ်လို့ဆိုပါတယ်သတင်းသမားတွေကိုအကြမ်းဖက်ပုံမှန်နဲ့ထောင်ဒဏ်ချမှတ်တာမတရားတဲ့လှုပ်ရက်ဖြစ်တယ်လို့ DMG သတင်းထောက်ကိုထက်အောင်ရဲ့မိသားစုဝင်တအုပ်ကပြောပါတယ်DMG တရင်တော့ကိုထက်အောင်နဲ့ရုံးဝင်တန်းကိုစိုးဝင်းအောင်တို့ကိုစစ်တွေမျိုးနဲ့တရားရုံးကနေဇွန်လ28ရက်နေ့မှာအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ52ကနေထောင်ဒဏ်9နှစ်စီအမိန့်ချသတ်မှတ်ခဲ့တာပါသူတို့နှစ်ဦးကို2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာစစ်ကောင်စီတပ်ကဖမ်းဆီးခဲ့ပြီးတဲ့နောက်စစ်တွေရေးဥပဒေပုံမှ65နဲ့အမှုဖွင့်ထားခဲ့ပေမဲ့2024ခုနှစ်ဇန်နဝါရီလအတွင်းထောင်ဘက်ကိုပြောင်းရွှေ့ချိန်အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ52ကနေပြောင်းလဲပြီးအမှုဖွင့်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာသတင်းသမားတွေကိုဖမ်းဆီးထောင်ချတဲ့နေရာမှာတတိယမြောက်အဆိုးဝါးဆုံးနိုင်ငံဖြစ်တယ်လို့နယူးယောက်မြို့အခြေစိုက်စာနယ်ဇင်းသမားများကာကွယ်စောင့်ရှောက်ရေးအဖွဲ့ CPJ ကဖော်ပြထားပြီးသတင်းသမားတွေအတွက်အနေရအရှိဆုံးတိုင်းပြည်တစ်ခုလည်းဖြစ်နေပါတယ်ရှင်အရခတ်တတော်အေအေအနေနဲ့စကောင်စီတက်တဲ့တိုက်ပွဲပြင်းထန်နေတဲ့ရခိုင်ပြည်နယ်ကမြို့တချို့မှာစေဝါနဲ့အခြေခံစားသောက်ကုန်တွေအပါအဝင်ကုန်ပစ္စည်းတချို့ပြတ်လည်နေပြီလို့ဒေသခံတွေကပြောပါတယ်စစ်ဌာနချုပ်တွေအခြေစိုက်ထားတဲ့စစ်တွေအန်ဆတဲ့မြို့တွေကစကောင်စီတက်ပိတ်ဆို့ထားတာကြောင့်စေဝါတွေပါပြတ်လည်နေတာလို့ဆိုပါတယ်ဒေသကုကဲမှုစစ်ဌာနချုပ်ဒါကာဆာအခြေစိုက်ထားတဲ့စစ်တွေမြို့ပေါ်မှာစေဆိုင်နေမဖွင့်တော့သလိုစစ်ရုံတွေမှာလည်းစေဝါကိုဝယ်ချန်တိုင်းဝယ်လို့မရတော့ဘူးလို့ဒေသခံတွေကပြောပါတယ်အိမ်ဆောင်တွေမှာဆေးဝါးတချို့ရပါမယ်ရေရှည်ဆွဲတောက်ရတဲ့ဆေးဝါးတွေမရှိတော့ဘူးလို့လည်းစစ်တွေဒေသခံတို့ကပြောပါဗျ။စကောင်းစီတပ်ကစစ်တွေမျိုးခွန်းတွေကိုမျိုးပြန်ထောက်ခွင့်မပေးသလိုအပြင်ကနေကုန်ပစ္စည်းနဲ့ဆေးဝါးတဲယူခွင့်မှာပိတ်ပင်ထားတာကြောင့်ကုန်ပစ္စည်းစင်းလုံးနဲ့အစမတန်မြင့်တက်နေရလို့ဆိုပါဗျ။ထွက်ပြေးဖို့ငွေကြေးမတတ်နိုင်သူအများစုမျိုးထဲမှာပိတ်ကျနေပြီးဆေးဝါးပြက်လက်မှုနဲ့ကုန်ပစ္စည်းစင်းလုံးမြင့်တက်မှုဒဏ်ကိုခံစားနေရတယ်လို့လည်းဒေသခံတွေကပြောပါဗျ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခအခြေစိုက်တဲ့အမ်းမြို့မှာလဲစေဝါပြက်လက်မှုကိုကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။စစ်တွေမြို့နယ်မေယုမြကန်အနီးကရေချမ်းပြင်အောင်တိုင်းကြက်တော်ပြင်ပလင်ပြင်နဲ့အုံရီဖော်စတဲ့ကြီးရွာတွေကဒေသခံတွေကိုမြို့ပေါ်အတင်းရွှေ့ပြောင်းခိုင်းပြီးဝင်းထွက်သွားလာခွင့်ကိုပိတ်ပင်ထားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။စကိုင်းတိုင်းဝက်လက်မြို့နယ်မြို့မတိုက်နယ်တနေရာမှာတန်ဃာတော်တွေစုဝေးပြီးပဋ္ဌာန်းနေကိုစနကန်ဆောင်တပိတ်ပြုလုပ်ခဲ့တယ်လို့သတင်းရရှိပါရယ်ဇွန်လ29ရက်နေ့ကဝက်လက်မြို့နယ်မြို့မတိုက်နယ်အတွင်းမှာရှိတဲ့တန်ဃာတော်တွေစုပေါင်းပြီးတိန့်တစ်ခုမှာစစ်ကောင်စီကိုကန်ဆောင်တပိတ်မှောက်ခဲ့တာဖြစ်တယ်လို့ဝက်လက်မြို့နယ်လူလူတပိတ်တိုက်ပွဲကော်မတီကတာဝန်ရှိသူတအုပ်ကပြောပါရယ်ပဲခူးဆရာတော်ကြီးကိုတတ်တဲ့ကိစ္စနဲ့နိုင်ငံအနှံ့မှာရှိတဲ့တန်ခါပေါင်း100ကျော်ကိုတက်ဖြတ်ထားတဲ့စစ်တပ်ကိုကန်ဆောင်တပိတ်ကိုပြုလုပ်တာဖြစ်တယ်လို့ဆရာတော်တွေကမိန့်ထားပါတယ်လို့သူကပြောပါတယ်။ဝက်လက်မြို့နယ်မှာတိုက်နယ်ရေလိုက်တန်ခါတော်ဆရာတော်တွေကကန်ဆောင်တပိတ်မှောက်နေကြတာဖြစ်ပြီးတိုက်နယ်နှစ်ခုအတွင်းကတန်ခါတော်ပေါင်း90ကျော်ကန်ဆောင်တပိတ်မှောက်ခဲ့တာဖြစ်တယ်လို့ဝက်လက်မြို့နယ်လူလူတပိတ်တိုက်ပွဲကော်မတီစီကသိရပါတယ်။အလားတူပဲဇွန်လ29ရက်နေ့တရက်ထဲမှာပဲသခိုင်းတိုင်းမြင်းမှုမြို့နယ်ကတန်ခါတော်တွေကလည်းကန်ဆောင်တပိတ်ပြုလုပ်ခဲ့လို့သိရှိရပါတယ်။နိုင်ငံတော်တန်ခါမဟာနာယကညိဘကိုးမြို့ဝင်းနေမိတာယုံကျောင်းတိုက်ဆရာတော်ကိုစစ်ကောင်စီကပစ်တက်ခဲ့မှုအပေါ်မကျေနပ်တဲ့တန်ခါတော်တွေကမြို့နယ်အလိုက်ပတ္တနေကုစနကန်ဆောင်တပိတ်တွေပြုလုပ်နေကြတာဖြစ်ပြီးလက်ရှိအချိန်ထိသခိုင်းတိုင်းတွင်ချောင်းအိုတပိတ်ရင်ဇလင်းကြီး30မုံရွာသခိုင်းဘုဒ္ဓလည်းဝက်လက်မြင်းမှုအရာတော်မြို့နယ်တွေနဲ့မကွေးတိုင်းတွင်းမှာရှိတဲ့မြိုင်မြို့နယ်နဲ့ပခုတ်ကူမြို့နယ်တို့မှာကန်ဆောင်တပိတ်တွေပြုလုပ်ထားတယ်လို့သိရပါတယ်ရှင်။ချင်းပြည်နယ်မတူပြည်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ခဲ့ပြီးမြို့ကိုလည်းတိမ့်ပတ်ရရှိထားပြီးဖြစ်ကြောင်းချင်းညိနောင်တပ်ဖွဲ့ကဇွန်လ29ရက်နေ့မှာထုတ်ပြန်ပါတယ်။ချင်းညိနောင်အဖွဲ့နဲ့မဟာမိတ်တွေကချင်းညိနောင်စစ်စင်ရေး Operation TV နာမည်နဲ့မတူပြည်မြို့သိမ်းတပ်ဖွဲ့ကိုဇွန်လ9ရက်နေ့မှာစတင်ခဲ့ရဇွန်လ17ရက်နေ့မှာတော့မတူပြည်မြို့မှာရဲစခန်းနဲ့ထွေအုံကိုတိမ့်ပတ်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့အမှတ်304ချင်းမြန်တရင်ကိုဇွန်လ18ရက်နေ့မှာတိမ့်ပတ်ရရှိခဲ့ကချင်းပြည်နယ်တောင်ပိုင်းမှာအကြီးဆုံးဖြစ်တဲ့စစ်ဗျူဟာနဲ့အမှတ်143ချင်းလင်တရင်တို့ကိုဇွန်လ29ရက်နေ့မှာတိုက်ခိုက်တိမ့်ပတ်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ဆုံးတိုက်ခိုက်ခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားတိစုံမှုများပြပြီးအရှင်ဖမ်းမိထားသူတွေနဲ့လက်နက်ခဲယံတွေကိုလည်းတင်ပြရရှိထားတယ်လို့ဆိုပါရယ်မတူပြည်မြို့သိမ်းတိုက်ပွဲကိုချင်းညိနောင်တပ်ဖွဲ့တွေနဲ့အတူမဟာမိတ်တပ်ဖွဲ့ဝင်တွေဖြစ်တဲ့အာရခတပ်တော် A ရောအာမီ YE နဲ့ရော Defense Force YDF တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါရယ်ရှင်
နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတစ်ပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်သွားမှာပါဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်အကျင့်ပြတ်ချစားမှုငွေကြေးဖောင်းပွားမှုနဲ့စီးပွားရေးအခြေအနေတွေပေါ်စိုးရိမ်နေကြတဲ့မွန်ဂိုလူမျိုးမဲဆန္ဒရှင်တွေဟာအာဏာရပါတီကအများစုအနိုင်ရဖို့မျှော်လင့်ထားတဲ့ပါလီမန်ရွေးကောက်ပွဲအတွက်ဇွန်လ28ရက်တောက်ကြနေ့မှာမဲယုံတွေစီတွားရောက်မဲပေးကြတော့မှာဖြစ်ပါတယ်ဧရိယာကျယ်ဝန်းပြီးလူဦးရေကျဲပါတဲ့နိုင်ငံရဲ့ပြည်သူ 3.4 သန်းဟာအာဏာရှင်တရုတ်နဲ့ရုရှားနိုင်ငံတွေဝိုင်းရံထားတဲ့နိုင်ငံအတွက်ဒီမိုကရက်တစ်လေ့ကျင့်ခန်းအဖြစ်ပါလီမန်အဖွဲ့ဝင်126ဦးကိုရွေးချယ်ကြမှာဖြစ်ပါတယ်မြို့တော်ဦးလန်ဘာတာတဝင်းရှိလမ်းလေပေါ်မှာရောင်းဆောင်ပိုစတာတွေနဲ့ကြော်ညာထားတဲ့ကိုယ်စားလှယ်လောင်းတွေထဲမှာဈေးကွက်လစ်ဘရယ်သမားများတဘောထားတင်းမာတဲ့အမျိုးသားရေးဝါဒီများလူကြိုက်များတဲ့စီးပွားရေးသမားများနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားများအထိလူဒန်းစားမျိုးစုံပါဝင်ပါတယ်ဝန်ကြီးချုပ်လပ်ဆန်နာရေအိုရန်အာဒင်ဦးဆောင်တဲ့အာနာယမွန်ဂိုလီးယားပြည်သူပါတီဟာ2016ခုနှစ်ကတည်းကရရှိခဲ့တဲ့ပါလီမန်အများစုနေရာကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့နဲ့တင်ဇာနာကျွေးဝတဲ့နိုင်ငံကိုနောက်ထပ်၄နှစ်ကြာအုပ်ချုပ်နိုင်ဖို့ကြေကြေပြန့်ပြန့်မျှော်လင့်ထားပါတယ်။တရင်ဘက်ကမိုင်းကဖိအားပြဿနာကြောင့်လမ်းကြောင်းပြောင်းဆင်းသက်ခဲ့ရတဲ့ကိုရီးယားလေကြောင်းလိုင်းပိုင်း Boring 737-8 ရဲ့အရေးပေါ်ဖြစ်ရပ်ကိုစုံစမ်းစစ်ဆေးနေကြောင်းတာဝန်ရှိသူတွေကဇွန်လ25ရက်အင်္ဂါနေ့ကပြောကြားခဲ့ပါတယ်။စနေနေ့ကခီးသည်125ဦးလိုက်ပါသွားတဲ့ Boring 737-8 လေယာဉ်ဟာဖျားပေးစနစ်ချွေးရမှုကြောင့်ပြန်တက်ပြီးမိနစ်50ခန့်အကြာမှာအင်ချွန်းကိုပြန်လည်ဆင်းသက်ခဲ့ရကြောင်းကိုရီးယားလေကြောင်းကိုယ်စားလှယ်တို့က AFP ကိုပြောကြားခဲ့ပါတယ်။လေမော်လိုက်ပါလာသူ125ဦးအနက်ကခီးတဲ့18ဦးဟာဆေးကုသမှုခံယူခဲ့ရပြီးပြင်းထန်ဒဏ်ရာမရှိတဲ့အတွက်ဆေးရုံကဆင်းခဲ့ပြီးဖြစ်ကြောင်းလေကြောင်းလိုင်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခင်းဖြစ်ပေါ်ရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးဖို့သက်ဆိုင်ရာအာဏာပိုင်တွေနဲ့အပြည့်အဝပူးပေါင်းဆောင်ရွက်နေပါတယ်။ဒီဖြစ်ရကြောင်းထိခိုက်ဒဏ်ရာရသူအလုံးကိုတောင်းပန်ပါတယ်လို့ဆက်လက်ဖော်ပြထားပါတယ်။ Boring Company ဟာ2023ခုနှစ်အစောပိုင်းကတည်းကထုတ်လုပ်မှုနဲ့အရေးသွေးထိန်းချုပ်မှုဆိုင်ရာပြဿနာများစွာကိုကြုံတွေ့ခဲ့ရတဲ့အတွက်စနေနေ့ကအခုလိုမတော်တဆမှုထပ်မံဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။တပတ်တွင်ကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်။ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးကိုရေလန်းခရီးကုန်သွယ်မှုစနစ်ကိုပြောင်းလဲလိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းကြောင်းရပြည်စုံကိုတော့မြစီမဝိုင်းတော်သူမရွှေကြီးကတင်ဆက်ပေးထားပါတယ်။နားဆင်လိုက်အောင်ပါရှင်။မြန်မာထိုင်းနယ်စပ်ကုန်သွယ်မှုကိုပုံစံအသေးအဖြစ်ရန်ကုန်ကော်တောင်းရနောင်းကွန်တိန်နာသင်္ဘောနဲ့ရေလန်းခရီးကနေကုန်သွယ်တဲ့စနစ်ကိုစတင်ကျင့်သုံးနေပြီဖြစ်တယ်လို့သိရပါဗျ။ဇွန်လ29ရက်နေ့ကနေဇွန်လ29ရက်နေ့အထိ36ကြိမ်မြောက်မြန်မာထိုင်းဒေသဆိုင်ရာနေကြားကော်မတီအစည်းအဝေးကိုတနင်္လာနေ့တိုင်းဘိမ့်မြို့နယ်မှာကျင်းပနေပြီးထိုင်းစစ်တပ်ကဗိုလ်ချုပ်တွေတက်ရောက်နေကထိုင်းမြန်မာနေဆက်ကုန်သွယ်မှုလမ်းကြောင်းအသစ်ဖြစ်တဲ့ရန်ကုန်ကော်တောင်းရနောင်းကွန်တိန်နာစနစ်စတင်လိုက်ကြောင်းအဆိုပါကုန်သွယ်မှုအရ Go Shipping Agency Service Limited ကသင်္ဘောဖြစ်တဲ့ MV Piper Sorten ဟာမြမပုတ်ကုံပြောင်းဆန်တွေကိုတည်ဆောင်းပြီးရန်ကုန်စိတ်ကန်းကနေထိုင်းနိုင်ငံရနောင်းစိတ်ကန်းကိုဇွန်လ28ရက်နေ့ကစတင်ထွက်ခွာခဲ့တယ်လို့သိရပါဗျ။ဇွန်လ29ရက်နေ့မှာတော့ထိုင်းစစ်ဗိုလ်ချုပ်တွေဟာနေပြည်တော်ကိုသွားရောက်มาဖြစ်တယ်လို့သိရပါဗျ။ထိုင်းနိုင်ငံနဲ့နေဆက်ကုန်သွယ်ရေးမှာအရေးပါတယ်။မြောက်ရီကုန်သွယ်ရေးလမ်းကြောင်းကနေကုန်သွယ်မှုလုပ်ငန်းတွေရပ်တန့်နေချိန်မှာစစ်ကောင်စီရဲ့စီးပွားကူတန်းကရန်ကုန်ကော်တောင်းရနောင်းလမ်းကြောင်းတစ်ကိုအခုဇွန်လကုန်ပိုင်းမှာစတင်အသုံးပြုလာတာဖြစ်ပါတယ်။ပြောင်းဆန်တွေကိုစိတ်ကန်းချပြီးအပြန်မှာရနောင်းစိတ်ကန်းကနေသွင်းကုန်တွေတည်ဆောင်ပြီးရန်ကုန်စိတ်ကန်းကိုရောက်ရှိမှာဖြစ်တယ်လို့စီးပွားကူတန်းကထုတ်ပြန်ထားပါတယ်။ထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးအတွက်စီးပွားရေးသမားတွေအနေနဲ့မြန်မာထိုင်းနယ်စပ်ကုန်သွယ်မှုလမ်းကြောင်းအသစ်နဲ့ဆောင်ရွက်နိုင်ကြောင်းစစ်ကောင်စီကထုတ်ပြန်ကြေညာထားပါတယ်။လက်ရှိမှာထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေဖြစ်တဲ့ကရင်ပြည်နယ်မြောက်ဦးတီရန်ကုန်အာရှလမ်းမကြီးဖျားသုံးစုနယ်ဆက်ကုံသွယ်ရေးကိကရဏီပြည်ကုံသွယ်ရေးလမ်းကြောင်းတွေအားလုံးမှာစစ်ကောင်စီနဲ့တော်လန်ရေးတပ်တွေကြားတိုက်ပွဲတွေကြောင့်ရပ်ဆိုင်းနေတာဖြစ်ပါတယ်။ရန်ကုန်မြို့ကနေပြောင်းရာပါရေထွက်ကုံစတဲ့ပို့ကုံတွေကိုထိုင်းနယ်ဆက်ကော်တောင်းမြို့အထိ
ရေလမ်းကြောင်းကနေကွန်တိန်နာစနစ်နဲ့ဆောင်ရွက်သွားဖို့စီစဉ်ထားတာဖြစ်ပါတယ်။ရန်ကုန်ကောတောင်ရေနောင်လမ်းကြောင်းကုန်သွယ်မှုကိုပြည်တွင်းကံရိုရန်တင်မောတွေနဲ့အရင်ကတည်းကအသုံးပြုနေကြတာဖြစ်ပြီးတရုတ်ကနေတင်သွင်းလာတဲ့စားတောက်ကုန်၊လူသုံးကုန်၊လျှက်စစ်ပစ္စည်းတွေကိုလည်းထိုင်းနိုင်ငံကိုကြားခံကရနောင်းကနေပင်လယ်ရေချောင်းနဲ့ကော်တောင်အဲဒီကနေမှတဆင့်ရန်ကုန်ကိုတင်သွင်းနေတာပါ။နေမြေမတည်ငြိမ်မှုတွေကြောင့်မြန်မာထိုင်းနယ်ဆက်ကုန်သွယ်ရေးအတွက်မြောက်ရီလန်းချောင်းကိုအားထားရကနေအခုခါမှာတော့တနင်္သာရီဘက်ကကော်တောင်ဘေးစတဲ့နယ်ဆက်လန်းချောင်းတွေကိုပြောင်းလဲအသုံးပြုလာတာဖြစ်ပါတယ်။အခုဘန္နာနဲ့နှစ်လကျော်ကာလအတွင်းမြောက်ရီစခန်းကကုန်သွယ်မှု323တန်းကျော်ရော့ကျသွားပေမယ့်ကော်တောင်စခန်းရဲ့ကုန်သွယ်မှုကဒေါ်လာတန်40ကျော်ဘိတ်စကန်ရဲ့ကုန်သွယ်မှုကဒေါ်လာတန်20ကျော်အထိမြင့်တက်လာတယ်လို့သိရပါတယ်သတင်းပြပုချက်ကိုနားဆင်ခဲ့ကြတာပါအခုထပ်ပြီးပတ်စင်ကဏ္ဍအနေနဲ့လိမ်ပိုင်းဆိုင်ရာစိတ်နှောက်ရက်ပြုတ်မှုတွေလို့ဆွဆွဲချက်အဖြစ်ပြက်နောက်မှာဝန်ထမ်းတွေကိုရာထူးကနေရထားခဲ့တာနဲ့ပတ်သက်ပြီးစလိုင်းအိုက်ဇက်ခင်ရဲ့တုံ့ပြန်ချက်အကြောင်းအပိုင်းတစ်ကိုနားဆင်ကြပါမယ်လိမ်ပိုင်းဆိုင်ရာစိတ်နှောက်ရက်ဖြစ်စဉ်မှုကျွလွန်ခဲ့ရဆိုရဲဆွဆွဲချက်အဖြစ်ပြက်နောက်မှာတိုင်တန်းသူကာကန်ရှင်အမျိုးသမီးအပါအဝင်ဝန်ထမ်းတွေကိုရာထူးကနေရန်နာခဲ့ရနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနအိန္ဒိယနိုင်ငံရုံးကိုယ်စားလှယ်စလိုင်းအိုက်ဇက်ခင်ကိုမစ္စမသတင်းခန်းစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းကမစ္စမ Exclusive Interview အစီအစဉ်မှာမေးမြန်းထားပါတယ်နားဆင်လိုက်ရအောင်ပါရှင်ဆိုင်အိုက်ဆက်ခင်ဟာအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားဥပဒေဌာနရဲ့အိန္ဒိယနိုင်ငံဆိုင်ရာမြန်မာကိုယ်စားလှယ်ဖြစ်ပါတယ်။မင်္ဂလာပါဆရာ။မင်္ဂလာပါ။2024ခုနှစ်မေလ14ရက်နေ့နေဆွဲတက်ထားတဲ့အလုံးမှနှုတ်ထွက်ခွင့်ပြုပါရန်တင်ပြခြင်းဆိုတဲ့စာမှာအဓိကအဖြစ်နှစ်ပိုင်းပါပါတယ်။တစ်ပိုင်းအားကတော့ဆိုင်အိုက်ဆက်ခင်ဟာမိမိလက်အောက်ဝေနှန်းအတွင်းရေးမှုမျိုးသမီးကိုလိမ်ပိုင်းဆိုင်ရာအနှောက်ယှက်ဖြစ်စေမှုများဆိုတဲ့ဟာပါပါတယ်။ဒါနဲ့ပတ်သက်ပြီးတော့နိုင်ငံခြားရေးဝန်ကြီးဌာနက2024ခုနှစ်မတ်လ10ရက်နေ့မှာနိုင်ငံခြားရေးဝန်ကြီးဌာနကိုတိုင်ကြားခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတုန်းကစစ်ဆေးမှုပြုတဲ့အပြီးနိုင်ငံခြားရေးဝန်ကြီးဌာနကစလိုင်းအိုက်ဆက်ခင်ကိုဒါမျိုးကိစ္စတွေထပ်မဖြစ်ဖို့နှုတ်နဲ့တတိပေးခဲ့တယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့တိုင်တန်းသူအမျိုးသမီးရဲ့စွတ်စွဲချက်တစ်ခုဖြစ်တဲ့လိမ်ပိုင်းဆိုင်ရာစိတ်နှောက်ရဖြစ်စေမှုကျူးလွန်ခဲ့တယ်ဆိုတာဟုတ်ပါသလားခင်ဗျာကိုစိန်ဝင်းကြီးမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ယုံဆိုတာလူ3-4ယောက်နဲ့နည်းနည်းလေးနဲ့ကြည်ကြည်ဝိုင်းရတဲ့ယုံဖြစ်တော့ယုံစတင်ဖွဲ့စည်းဖို့ပြင်ဆင်ကြတဲ့မိသားစုလူပဲကျွန်တော်တို့ဆောင်ရွက်ခဲ့တာဖြစ်ပါလေကျွန်တော်တို့ဒီတိုင်တန်းဒီမြို့သမီးရောက်လာတဲ့အခါမှာလည်းပဲကျွန်တော်တို့ဒီယုံကိုမိသားစုတစ်ဖွဲ့ဖြစ်အောင်ကျွန်တော်တို့ယူစားတိဆောက်ခဲ့တာဖြစ်ပါတယ်အဲ့တော့မိသားစုလူပဲဖြစ်တော့အားလုံးကလည်းလူမျိုးလူကြပါတယ်ကုွယ်တဲ့ဘာသာလည်းလူကြပါတယ်ဒေသကလည်းလူကြပါတယ်တော်လိုင်းရေးခံကြခြင်းလည်းလူကြပါတယ်အဲ့ဒီကြောင့်မလို့ဟိုကျွန်တော်တို့မိသားစုလူပဲနေခဲ့ကြပါတယ်တိဆောက်ခဲ့ကြပါတယ်အထူးသဖြင့်ကျွန်တော်ကဟိုအသက်အရွယ်လေးအကြီးဆုံးဖြစ်တဲ့အတွက်ကြောင့်ဟိုအဖေတယောက်ဘူးပေါ့နော်ဒီခုတိုင်တန်းတဲ့မြို့သမီးကိုကိုယ့်ရဲ့ဟိုသားသမီးတူလို့မိမတူလို့အဲ့လိုသဘောထားပြီးတော့ကျွန်တော်တို့ဂရုပြုခဲ့တာပဲရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့လိန်ပိုင်းဆိုင်ရာစိတ်နှောက်ရှက်ဖြစ်တယ်ဆိုတဲ့ဟာမျိုးနဲ့ပတ်သက်ပြီးတော့ဖြစ်ဒီထက်ပိုပြီးတော့ကျေပြန့်နေအနေထားပဲဖြစ်ဖြစ်ဒီလိုမျိုးဆွဆွဲလာတဲ့ကိစ္စပေါ့တော့ကျွန်တော်တော့ငင်းပေပါတယ်ခင်ဗျာ။ Okay အဲ့ဒီတိုင်ကြားမှုတွေမှာတိုင်ကြားမှုကိုပေါ့လေနိုင်ငံရေးဝန်ကြီးဌာနဆုံးဖြတ်ချက်ပေးတာမှာနောင်ဒီလိုမျိုးမကျူးလွန်ဖို့နှုတ်နဲ့တတိပေးတယ်။အဲ့ဒါလို့တတိပေးပြီးရဲ့နောက်ပိုင်းကအလုပ်ဒီတိုင်ကြားသူအမျိုးသမီးရဲ့နောက်တက်ဝန်ထမ်းတွေအလုပ်ထုတ်ခံခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီတော့ကျွန်တော်မေးချင်တာကဒီ
အိန္ဒိယနိုင်ငံကိုယ်စားလှယ်ဖြစ်တဲ့ slide အဆက်ကရာဝန်ထမ်းတွေကိုအလုပ်ထုတ်ခဲ့တဲ့အခါမှာအညှိုးထားပြီးတော့လှုပ်ဆောင်ခဲ့တာလားโอเคအဲ့ဒီအချက်ကိုလည်းကျွန်တော်ညင်းပေပါလေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ယုံရဲ့အနိဋ္ဌာလေးကိုအရင်ဟိုရှင်းပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ယုံရဲ့ budget ကဒါဝန်ကြီးဌာနရဲ့ budget မဟုတ်ပါဘူးဒါတခြား budget ဖြစ်ပါတယ်ဒီ budget က3လတစ်ကြိမ်ပြင်ဆင်ပြီးတော့3လတစ်ကြိမ်ကျွန်တော်တို့ဟို budget ရေးပြီးတော့အသုံးပြုရတာဖြစ်ပါတယ်ဒါတော့ကျွန်တော်တို့2023ခုနှစ်တည်းမှာ3လ3လ3လသူ့ရဲ့တတ်မှတ်ထားတဲ့ကာလအတွင်းမှာတော့ကျွန်တော်တို့ကျွန်တော်တို့ဟိုလိုချင်တဲ့ရခိုင်နှုန်းပေါ့နော်လိုချင်တဲ့ရခိုင်နှုန်းဟိုရပါတယ်သို့တော်လည်းပဲကျွန်တော်တို့2024 February ကနေစမယ်3လကနေစပြီးတော့ကျွန်တော်ရဲ့ budget က85ရခိုင်နှုန်းပဲရပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီကိုယ်စားလှယ်ရုံးရဲ့တွဲဖက်ပေါ့နော်ကိုယ်စားလှယ်ဦးဖြစ်တဲ့ဒေါက်တာရူဒင်းကလည်းပဲအိန္ဒိယကိုလာမယ့်ခေတ်စဉ်ရှိတော့ကျွန်တော်တို့အဲ့ဒီ3လအတွင်းမှာပေါ့ budget ကပို့တော့ဟိုနည်းတဲ့သဘောဖြစ်ပါတယ်အဲ့ဒီအပြင်နောက်ထပ်လတွေမှာလည်းပဲကျွန်တော်တို့ budget ရရှိမှုကညော့နေလာမယ်ဆိုရက်အခြေအနေကိုကျွန်တော်တို့အသိပေးထားတာဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ဒီ2024 budget ပေါ့လေဒီ3လ budget စမယ်စဒီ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  note February မတိုင်ခင်ကလေးကကျွန်တော်ဝန်ထမ်းတွေကိုသိပေးခဲ့တာရှိပါတယ်ဟုတ်တကယ်တကယ်တော့ကျွန်တော်2024တဲမှာကြာရင်အိန္ဒိယနိုင်ငံယူကောက်ပွဲလည်းရှိမယ်တက်လာတဲ့အစိုးရသစ်လွတ်တော်သစ်နဲ့လည်းကျွန်တော် engage လုပ်ရမယ်အပိုင်းကြီးရှိတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ program ဘိုင်းကိုပို့ပြီးဦးစားပေးရမယ်ဒီကားဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီ January လထဲမှာကို January လဟိုဒုတိယပတ်လောက်ထင်ပါတယ်ဒုတိယတတိယပတ်လောက်ထင်ပါတယ်အဲ့မှာကျွန်တော်အားလုံးကိုအသိပေးပါတယ်ကျွန်တော်လာမယ်February လာနေစပြီးတော့ဟို program အပြောင်းလဲ budget အပြောင်းလဲရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ဝန်ထမ်းတွေအားလုံးเนาะကျွန်တော်တို့ဟိုတူတင်ပြီးတော့ပြင်ဆင်ထားဖို့လိုပါတယ်လို့ကျွန်တော်တို့အသိပေးတာရှိပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တယောက်တည်းရဲ့သဘောဟုတ်ပါဘူးကျွန်တော်အခြားကုစည်တူဖြစ်တဲ့ဒေါက်တာရူဒင်းနဲ့တိုင်ပင်ပြီးတော့ဆောင်ရွက်ခဲ့ရတာဖြစ်ပါတယ်အဲ့တော့အဲ့ဒီမတိုင်ခင်ကျွန်တော် December လမှာကျွန်တော် 2024 ခုနှစ်အတွက် budget ပြင်ဆင်တဲ့ program ပြင်ဆင်တဲ့အစီအစဉ်ဆောင်ရွက်ဖို့ကျွန်တော်တို့ဖိတ်ပါတယ်ဒါပေမဲ့တို့အကြောင်းအကြောင်းအကြောင်းပေါ့နော်ဒီနားများနေတက်ရောက်ပါအဲ့တော့ကျွန်တော်ဒီ January လထက်မှထပ်မံတော့တည်ပြီးတာဖြစ်ပါတယ်အဲ့တော့ဒီ February လ9ရက်နေ့ရောက်တဲ့ခါကျတော့ကျွန်တော်တို့ဒီဝန်ထမ်း3ယောက်ထက်က2ယောက်ကျွန်တော်ယုံကိုလာတယ်ပေါ့ဒီယုံလာတဲ့အချိန်မှာကျွန်တော်တို့ကိုတည်ပြီးပါတယ်ဒီလိုတည်ပြီးတာလည်းပဲဒေါက်တာရူဒင်းနဲ့သဘောတူထားတဲ့အတိုင်းပဲဟိုဆရာကြီးသူတို့ကတော့ကြိုတင်ပြီးတော့အသိပေးရအောင်ဆိုပြီးတော့ဟိုသဘောတူခဲ့တဲ့အတွက်ကြောင့်တို့ကျွန်တော်ဒီFebriola 9ရက်နေ့မှာကျွန်တော်ရုံးရဲ့ budget ကဒီလိုဒီလိုအနေထားဖြစ်တယ်နည်းလာတဲ့အတွက်ကြောင့်တို့ program ကိုတိုးရမယ်အဲ့တော့ staff cost เนาะဝန်ထမ်းစေးကိုကျွန်တော်လျှော့ရမယ်ဆိုပြီးတော့ကျွန်တော်ရှင်းပြပါတယ်အဲ့တော့ရှင်းပြတဲ့အခါမှာသူတို့ကတကယ်လို့အဲ့ဒီအချိန်မှာကျွန်တော်ပြဆက်တည်းပြောပါတယ်ကျွန်တော်လာစားမရရင်ကျွန်တော်ဘလင်တီယာပုံစံနဲ့သွားနိုင်မလားနော်ဒါလည်းပြင်ထားမယ်ဟာဖြစ်တယ်ဆိုတော့ဘတ်ဂျက်ရော့မယ်ဟာပထမ3လမကဒုတိယ3လမကဘူးဒီနှစ်ဒါလုံးနေဖြစ်နိုင်တယ်ပေါ့ဆိုတော့ကျွန်တော်ရဲ့ဒီအလုပ်လုပ်တဲ့ပုံစံပြောင်းဖို့လိုတယ်အဲ့တော့အဲ့ဒီဂျာကာလဒီမှာတော့ဘတ်ဂျက်ကအဆင်သင့်ဖြစ်ချင်မှာဖြစ်မှာပေါ့လေအဲ့ဒါကြောင့်မလို့ကျွန်တော်အလုပ်တော့ဆက်လုပ်မယ်တော်တော်ဘလင်တီယာပုံစံနဲ့ဖြစ်သွားနိုင်တယ်ဆိုတာကျွန်တော်ပြောတဲ့အခါမှာသူတို့နှစ်ယောက်ကဒီဟိုပါပေါ့နော်ထောက်ပံ့ကြီးမရဘူးဆိုလို့ရှိရင်ဆက်လက်အလုပ်လုပ်ဖို့ခက်တယ်ပေါ့လေဒါလည်းမှန်ပါတယ်ဒီဒီရဲ့အနေအထားအရဆိုလို့ရှိရင်ဒါဝင်းဝင်းမရှိရင်တော်တော်လေးရုန်းကန်တာခက်ပါတယ်အဲ့တော့ကျွန်တော်ကလည်းဒါဆိုလို့ရှိရင်ဒါကတော့ကျွန်တော်ဘာမှဟိုမပြောလို့ဘူးပါဆိုရင်မိမိတို့ရဲ့နော်ဒီတော်လိုင်းရင်းမှာမိမိတို့ရဲ့ထဲ့ဝင်လို့မိမိတို့ရဲ့စိတ်ပိုင်းဖြတ်မှုနဲ့ပါဝင်ဆောင်ရွက်ကြတာဖြစ်တော့ဒါကျွန်တော်တို့ဒီထောက်ပံ့ခြင်းမပေးနိုင်လို့ဟိုမလုပ်နိုင်ဘူးမလုပ်နိုင်တော့ဘူးဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့ဘာမှဟိုပြောပိုင်ခွင့်မရှိဘူးပေါ့လေဒါပေမဲ့ဟိုဒါနဲ့ပတ်သက်ပြီးတော့ဟိုဟွာပေါ့လေကျွန်တော်တတ်နိုင်ဆုံးကြိုးစားရအောင်ဆိုတော့ကျွန်တော်ပြောပါတယ်ပြီးတော့မှ February လ23ရက်နေ့မှာဒေါက်တာရူဒင်းအိန္ဒိယကိုရောက်ပါတယ်ယုံကိုရောက်ပါတယ်ရောက်တဲ့အချိန်မှာဒေါက်တာရူဒင်းနဲ့ဟိုဟွာပေါ့လေသူတို့ဒီ3ဦးစလုံးဝန်ထမ်း3ဦးစလုံးသူတို့တွေ့ဆုံပြီးတော့ဆွေးနွေးပါတယ်เน
နော်အဲ့ဒါအနည်းဆုံးကျွန်တော်တင်တယ်3နာရီလောက်သူတို့ဟိုဆွေးနွေးပါတယ်ကျွန်တော်သူတို့ဆွေးနွေးအချိန်မှာကျွန်တော်မပါပါဘူးသူတို့3ယောက်ဆွေးနွေးပြီးတဲ့အခါမှာသူတို့ဟိုထွက်လာတဲ့အခါမှာဒေါက်တာရူရင်းကကျွန်တော်ပြောတယ်ဇေယျကြီးပထမတစ်ယောက်ကတော့ဒီလာကနေစပြီးတော့သူ့ကိုနားခိုင်းလို့ရပြီဂျန်နေနှစ်ယောက်ကတော့နော်ကျွန်တော်တွင်းမှုပါပါတယ်သူတို့ကတော့ကျွန်တော် March April လာချီကိုဆက်ပြီးတော့ဟိုကျွန်တော်တောင်းပေးရအောင်ဆိုတော့ကျွန်တော်ပြောပါတယ်ဆိုတော့ဂျန်နာတော့အားလုံးအဆင်ပြေပါတယ်ဆိုတော့ကျွန်တော်ပြောပါတယ်ဆိုတော့ကျွန်တော်လည်းဟုတ်ကဲ့ပါဆိုပြီးတော့ကျွန်တော်အဲ့ဒီ February 7 3ရက်နေ့အစည်းအဝေးပြီးတယ်ပေါ့လေဆိုတော့အဲ့ဒီနောက်ပိုင်းဆရာတို့ဒီနေ့ကျွန်တော်တို့ဒီအရှိမျောက်ပိုင်းကိုကြီးထွက်ကြတဲ့အခါမှာကျွန်တော်ရောက်တဲ့မြို့မှာနေရောက်သားတည်တံစကားပြောဖြစ်ပါတယ်စကားပြောတဲ့အချိန်မှာလည်းပဲဟိုပါပေါ့ဆရာရူဒင်းကျွန်တော်ထပ်မိတယ်ဆရာကြီးအဆင်ပြေလားဝန်ထမ်းကြီးကကိစ္စတော့အဆင်ပြေလားဘလို့ကျွန်တော်စီစဉ်ဆောင်ရွက်ပြရမယ်ပေါ့ဒီဆိုတော့တဲ့ချိန်မှာလည်းပဲဆရာရူဒင်းကကျွန်တော်ပြောတယ်ဆရာကြီးကိစ္စမရှိဘူးတယောက်ကိုတော့ကျွန်တော်ဟိုပေးနာမှာပဲဆိုတော့ကျန်တဲ့နှစ်ယောက်ကိုကြိုင်တော့ဟိုနော် April လာထီဟိုပေးမယ်ဆိုတော့အဲ့ဒီနောက်ပိုင်းတော့ပြန်စဉ်းစားရအောင်ဆိုတော့ကျွန်တော်ပြောပါတယ်အဲ့ဒါနဲ့ကျွန်တော်တို့ဒီ March April လာထီကိုကျွန်တော်ဟိုထောက်ပံ့ကြည့်ပေါ့နော်ဒီအတွင်းမှုကနောက်ထပ်တစ်ယောက်ပေါ့နော်ကျောင်းဆရာစီပီရသူတို့ကျွန်တော်ပေးပါတယ်ဆိုတော့April လာကုန်တဲ့အခါကျတော့ကျွန်တော်ဒီ May June July အတွက်ထပ်ပြီးတော့ budget ကိုကျွန်တော်ပြန်ရထားတယ်ပေါ့လေအဲ့ဒီအချိန်မှာကျွန်တော် budget ရမှုကထက်ဝက်လောက်ပြန်ညော့ချသွားတဲ့အခါမှာကျွန်တော်ဆရာလူတွေနေပါတယ်ဆရာသူတို့ဘယ်လိုလုပ်ကြလဲဟိုသူတို့ကိုဟိုပါပေါ့နော်ဟိုထပ်ပြီးတော့ဟို extension လုပ်မလားဟိုဘယ်လိုလုပ်မလဲပေါ့လေသူတို့ကတော့ထောက်ပံ့ခြင်းမရဘူးတော့လှုပ်လှုပ်ဖို့ခက်တယ်ဆိုလို့ပြောထားတာရှိတယ်ဆိုတော့သူကဘာဖြစ်ဖြစ်ဖြစ်တဲ့ကျွန်တော်ပြောလို့ပြီးတယ်နော်ဟို February 23ရက်နေ့စီဝင်ကလေးကပြောထားပြီးဖြစ်တဲ့အတွက်ကြောင့်မလို့ April မှာပဲရက်လိုက်ရအောင်ဆိုတော့ပြောပါတယ်အဲ့တော့ကျွန်တော်အဲ့လိုဆိုရင်ဆရာအဲ့လိုဆိုလို့ရှိရင်တော့ကျွန်တော် audit table ပါဆိုရင်ဒါပြန်ပြီးတော့အစီအခံတာဖြစ်တဲ့အတွက်ကြောင့် audit table ဖြစ်အောင်တော့ audit requirement တွေကပေါ့ကျွန်တော်ပြန်ပြီးတော့တာဝန်ဟိုနဲ့ပတ်သက်ပြီးတော့ပေါ့ဒီမှာပြီးဆုံးကြောင်းဆိုတာတော့ကျွန်တော်စာထုတ်ဖို့ပြုလိမ့်မယ်မဟုတ်ဘူးဆိုလို့ရှိရင် audit ကျွန်တော်ပြန်မေးတဲ့အခါကျတော့ဟိုအဖွင့်ပဲရှိပြီးတော့ဟိုပါပေါ့နော်အဲဒါမှမဟုတ်ရင်ကျွန်တော်ဒီ volunteer နဲ့သွားမယ်ဆိုလို့ရှိရင် volunteer ပေါ့ဆိုတော့ဆရာပဲမေးလိုက်ပါဘာဖြစ်လို့လဲဆိုအဲ့ချိန်မှာသူတို့ကျွန်တော်ပုံမှာဟိုပါပေါ့နော်ဆက်ဆံကြီးကနည်းနည်းလေးကျဲနေနေတာဖြစ်တယ်ဆိုတော့ March April နလလုံးလုံးကရုံးမလာတော့ပေါ့ဆိုတော့ဆရာရူဒင်းနဲ့ပဲသူတိုက်ရိုက်ဆောင်ရွက်ဆိုတော့ကျွန်တော် extension ကိစ္စလေးဆရာရူဒင်းလေးတယ်သူဆရာပဲသူတို့မေးလိုက်ပါ volunteer အနေနဲ့ပြောင်းမလားဘယ်လိုလုပ်လဲပေါ့ဆိုတော့ဆရာရူဒင်းကကျွန်တော်ပြောတယ်ဆိုတော့ဘာဖြစ်ဖြစ်ဖြစ်ဆရာရေးတယ်April လအတိပဲကျွန်တော်ကသူတို့တောင်းပေးတိုးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ April လမှာပဲကျွန်တော်ဟိုရရအောင်ဆိုပြီးတော့ပြောပြီးတော့သူကိုယ်တိုင်ပဲထွက်စာပို့ sorry ဒီအလုပ်ပြီးဆုံးကြောင်းပေါ့နော်အလုပ်ကာလပြီးဆုံးကြောင်းအဲ့ဒီမှာလည်းကျွန်တော်ရန်ပုံတွေကြောင်းဆိုတာထည့်ပြီးတော့သူကိုယ်တိုင်လက်မှတ်ထိုးပြီးတော့ထုတ်ပါတယ်အဲ့ဒီကြောင့်မလို့ဒီ process ကိုလုံးမှာကျွန်တော်အနေနဲ့နော်ပါဝင်ပတ်သက်ခြင်းမရှိပါဘူးအထူးသဖြင့်ဒီထွက်စာထုတ်တာလည်းပဲကျွန်တော်မဟုတ်ပါဘူးအဲ့တော့နံပါတ်1ကတော့ budget လို့အခြေအနေကြောင့်ဆောင်ရွက်ခဲ့ရတာဖြစ်ပြီးတော့ကျွန်တော်ဘက်ကလည်း volunteer အနေနဲ့နော်ဟိုဆက်လက်ဆောင်ရွက်နေကြလေကံလန်ကေပီတာဖြစ်ပါလေအဲ့ဒီအကြောင်းလို့ကျွန်တော်အနေနဲ့ကတော့ဟိုသူတို့တိုင်တို့နော်ကျွန်တော်ကဘယ်ထုတ်ပါလဲဆိုတဲ့ဟာကတော့မဟုတ်ပါဘူးတကယ်တကယ်တော့သူတို့ကျွန်တော်ကိုတိုင်နေဆိုတာကဘယ်ချိန်ကြမှာကျွန်တော်သိတယ်လဲဆိုရင်စာနဲ့ပေနဲ့ဝန်ကြီးရုံးတိုင်နေဆိုတာက March လ26 29လောက်မှာကျွန်တော်သိပါတယ်ဒါဝန်ကြီးရုံးကနော်ဟိုဒီလိုတိုင်တန်းတာရှိတဲ့အတွက်ကြောင့်တို့တွေ့ကျင်ပါလေဆိုပြီးတော့တိချာတွေ့ကျင်ပါလေဆိုပြီးတော့ဟိုအတွင်းဘုံကဆက်သွယ်လာတဲ့အတွက်ကြောင့်မလို့အဲ့ချိန်မှာကျွန်တော်သိပါတယ်ဆိုတော့တကယ်တကယ်ဒီဆုံးဖြတ်ချက်ကနော်ကျွန်တော် February 23ရက်နေ့မှာဒေါက်တာရိုဒင်းနဲ့တို့3ယောက်တွေ့တဲ့အစည်းအဝေးကနေထွက်ပေါ်လာတဲ့ဟာဖြစ်ပါလေအဲ့ဒီအစည်းအဝေးကိုကျွန်တော်မတက်ပါဘူးအဲ့တော့ကျွန်တော်ကတော့အဲ့ဒီအစည်းအဝေးရဲ့အပြီးမှာနော်ကျွန်တော်ရဲ့ဦးတွဲဦးစည်ဖြစ်တဲ့ဒေါက်တာရိုဒင်းရဲ့ဟိုလမ်းညွှန်ချက်နေပေါ့နော်ဒါဆောင်ရွက်ခဲ့တာပဲဖြစ်ပါလေအဲ့တော့ဒါကြောင့်မလို့ဒီကျွန်တော်တိုင်လို့သူတို့ကိုလို့ကျွန်တော်ကပဲဖြုတ်တယ်ဆိုရင်ဥစ္စာတော့ဟိုမမှန်ပါဘူးမှားပါတယ်ဟုတ်ကဲ့ဒါကျွန်တော် timeline လေးပြန်ဆက်ချင်ပါတယ်ပထမဆုံးကဒီရံမုံငွေကြောင့်ဝန်ထမ်းလျှော့ရမယ်ဆိုတဲ့ဟာဖြစ်လာတာက
ဇန်နဝါရီရဲမှာသူတို့အကြောင်းကြတာပေါ့နော်ဝန်ထမ်းတွေကိုအကြောင်းကြတာဇန်နဝါရီထဲမှာပြီးရင်ဖေဖော်ဝါရီလ23ရက်နေ့မှာဒေါက်တာရိုဒီနဲ့အဲဒီဝန်ထမ်းတွေတွေ့တယ်ဆရာမပါဘူးအဲနောက်မတ်လမှာဒီဝန်ထမ်းရှော့ဖို့ဆိုတဲ့ဟာ inform လုပ်တယ်အဲဟိုဆိုဆုံးဖြတ်ချက်ကြတယ် inform လုပ်တယ်ပေါ့နော်နောက်ဟိုဟိုပါပေါ့ဟိုဟိုပါပေါ့April လမှာပေါ့April လမှာဒီ problem တကယ်တကယ်စဉ်းစားတာမေတဲမှာမှာစဉ်းစားတာဦးစိန်ဝင်းကြီးမေလအထက်မှာကျွန်တော်ဟိုဟိုပါပေါ့နော်မေအတွက်ကိုဆက်ပြီးမလားဘေးဘလားဆိုတဲ့အခါကြတော့မှာကျွန်တော်အဲ့ဒီဟာဟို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 ပါပေါ့နော်ဆရာရူဒင်းကအဲ့အချိန်မှာမှသူတို့ကိုလုပ်ငန်းအလုပ်ပြီးဆုံးတဲ့ဟိုဟိုပါပေါ့နော်စာထုတ်ဖို့ပြင်ဆင်တာဖြစ်ပါဟုတ်ကဲ့အဲ့တော့ဟိုအဲ့လိုနဲ့ဒီဝန်ထမ်းရှော့လိုက်တာအဲဝန်ထမ်းရှော့ရတာဖြစ်လာတာပေါ့ဒီနောက်ပိုင်းတော့อ๋อไลท์เซกเองเนี่ยดียงโหบลูรันเนี่ยပါတယ်လက်ကတတိနောက်ပိုင်းမှာတော့ကျွန်တော်တို့ကတော့ဗလင်တီယာပုံစံနဲ့ပေါ့เนาะဒီအထူးသဖြင့်ကျွန်တော်တို့ဟိုဟာပေါ့ကျွန်တော်တို့ဒီလုပ်ငန်းတွေအားလုံးကိုသက်ဆိုင်ဒေသမှာရှိတဲ့ဟိုဆေးအားထက်တန်တဲ့ဗလင်တီယာမျိုးပဲကျွန်တော်တို့ဟိုမောင်းနေရတာဖြစ်ပါတယ်ကျွန်တော်တို့သက်ဆိုင်ပြည်နယ်တွေမှာကျွန်တော်တို့ရဲ့ဟိုဟာရှိပါတယ်အဲဆက်ဆိုင်ဒေသမှာရှိပါတယ်အရင်တုန်းကတော့2023တုန်းကတော့ကျွန်တော်ဒီဆက်ဆံတဲ့တာဝန်ခံတွေကိုထောက်ပံ့စီပေးနိုင်ပါတယ်ဒါပေမဲ့2024တဲမှာတော့ကျွန်တော်မပေးနိုင်တော့ပါဘူးဆိုတော့အဲ့တော့ဒီကျွန်တော်ဒီလီယုံမှာကိုနိုင်ကူပါလေကျွန်တော်လှုပ်အားပေးနေပါတော့အထူးသဖြင့်ငွေစင်းတွေရှိတဲ့အတွက်ကြောင့်မလို့เนาะဟိုကျွန်တော်ကိုယ်တိုင်ပဲငွေစင်းလောက်တာပြောတာမတင်တော်တဲ့အတွက်ကြောင့်ကျွန်တော်အချိန်ပိုင်းလေးပေါ့အချိန်ပိုင်းလှုပ်အားပေးဟို finance assistant ပုံပေါ်မျိုးနဲ့ကျွန်တော်ပြန်ပြီးတော့ဒီတောင်းတာရှိတယ်โอเคဒါဆိုလစ်ဟာသွားတဲ့အဲတာယာရူးလီယာတွေကိုဟို paste up ပေါ့လေအဲဒီလာတာပေးပြီးတော့ပြန်ခတ်အပ်တာမရှိဘူးပေါ့မရှိပါဘူးခင်ဗျမရှိပါဘူးနောက်ကျွန်တော်ဒီမှာအဲမေးချင်တာရှိပါတယ်အဲ့ဒါကတော့မနေ့ကထွက်လာတဲ့ WLB statement ပေါ့နော် Women League of Burma သူရဲ့ statement သူရဲ့ကြေညာတဲ့တဲ့မှာ slide second နဲ့ပတ်သက်ပြီးတော့ပြောတဲ့အထဲမှာကျွန်တော်ကုတ်လောက်ရလို့ရှိရင်အချင်းချင်းလိမ့်ပိုင်းဆန်ရအကြံဖက်အမြတ်ထုတ်ခဲ့သည့်ဆိုတာပါပါတယ်အဲ့တော့အရိဟာကိုကာယကံရှင်မျိုးသမီးထံကနေကြားသိရတယ်ဆိုတဲ့စကားရပ်ပေါ့အေးအဲ့ဒါနဲ့ပတ်သက်ပြီးတော့ဗာမန်တုံ့ပြန်နေပါလေဗျာဟုတ်ကဲ့အချင်းချင်းလိမ့်ပိုင်းဆန်ရအကြံဖက်မှုဆိုတဲ့ဥစ္စာကိုကျွန်တော်ညင်းဆိုပါလေကာယကံရှင်ဒီအမျိုးသမီးရဲ့ဟိုစာထဲမှာပေါ်ပြထားတာပဲလိမ်ပိုင်းဆိုင်တာစိတ်အနောက်ရှက်ဖြစ်မှုပေါ့လေတော့အဲ့ဒီမှာတော့ကျွန်တော်ကတော့စိတ်အနောက်ရှက်ဖြစ်ကြတယ်ဆိုရအထူးပို့တော့เนาะဟိုလက်သိခံနိုင်တဲ့နေသားမျိုးဟိုရှိတယ်လို့အောက်မိတယ်လိမ်ပိုင်းဆိုင်ရမှာပါပေါ့လေဘာလို့ကျွန်တော်လည်းစိတ်အနောက်ရှက်ဖြစ်တာပဲတချို့ပိုင်းမှာကျွန်တော်ကိုယ်တိုင်စိတ်အနောက်ရှက်ဖြစ်ရတဲ့ကိစ္စတွေရှိပါတယ်အဲ့တော့လုပ်ငန်းခွင်ကကျွန်တော်ကပုံဝင်လင်းပြောရမှာဆိုလို့ရှိရင်ဒီတော်လိုင်းကာလမှာပေါ့လေကျွန်တော်ဟိုဒီအမတန်မှဟိုခက်ခဲခက်ခဲနဲ့ဒီယုံကိုမောင်းနေရတဲ့အခါမှာတစ်ဖက်မှာလည်းနော်ဒီဟိုဘယ်လိုပြောမလဲစနစ်တကျဒီဆောက်ကဝန်ထမ်းညာအပြည့်ဘတ်ဂျက်ညာအပြည့်နဲ့မောင်းနေနေတဲ့စက္ကစတန်ယုံနဲ့ရှင်ပြီးတော့လေကျွန်တော်အလုပ်လုပ်နေရတာဖြစ်တယ်အိန္ဒိယတနိုင်ငံလုံးရဲ့ဒီနိုင်ငံဂျာတန်တမန်ဆက်ဆံရေးလုပ်ငန်းစဉ်တွေမကဘူးပေါ့နော်မြန်မာနိုင်ငံသား9000နီးပါးရဲ့ကကွေပြီးကိစ္စပြပါစားပုံလုံးလူသားချင်းစာနာထောက်ထားမှုဆိုင်ရာเนาะကျွန်တော် CDM တွေဟိုအခုညီပေးတဲ့ဟာတွေကျွန်တော်လုပ်ခဲ့ရတာရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့တချို့အချိန်တွေမှာကျွန်တော်အချင်းချင်းဟိုစိတ်အနှောက်အယှက်ဖြစ်ရတာဟာတွေရှိတယ်ပုတ်တိုက်တဲ့ဟာတွေရှိတယ်အဲ့တော့အဲ့ဒီနေရာမှာဟိုကျွန်တော်ပြောလို့ရတာကတော့လိမ်ပိုင်းဆိုင်ရာအကြံဖက်မှုဟိုမရှိပါဘူးကျွန်တော်သူ့ကိုဟိုဟိုပါပေါ့เนาะဟိုမဟုတ်တမ်းဟိုဟိုလောက်ကန်ပြုတ်မှုတာမရှိပါဘူးเนาะသူတွေနေရောက်တဲ့เนาะဟို date လောက်တာမျိုးကျွန်တော်မရှိပါဘူးသူရဲ့ဟိုဟာမဖွဲမရကျွန်တော်ကန့်တွဲတာမဖွဲမရနေရာဒီမှာကန့်တွဲတာကျွန်တော်မရှိပါဘူးเนาะအဲ့တော့တခုပြောမယ်ဆိုလို့ရှိရင်ကျွန်တော်တတ်နိုင်တယ်များသူ့ကိုဟိုခဲလုပ်ပါတယ်ခဲလုပ်တယ်ဆိုရင်ဥစ္စာကလည်းပဲเนาะကျွန်တော်ယုံမှာအတွင်းမှုဟာအရေးကြီးပါတယ်သူတော့ယုံတယုံရဲ့အဆုံးနဲ့ဖြစ်ပါတယ်အဲ့တော့သူ့အနေနဲ့ကယုံကူလေသူစီရတယ်ဟိုဟာပေါ့ဟိုပိုက်ဘော့တူရိုးပေါ့နော်သူကတခြားဝန်ထမ်းတွေနဲ့လည်းဟိုချိတ်ဆက်ရတယ်ပြီးတော့မှဒီဒီပြည်နယ်တွေမှာရှိတဲ့ဆက်ဆံရေးတာဝန်ခံတွေလည်းသူဆက်သွယ်ရတယ်အဲ့တော့ကျွန်တော်နဲ့ရော
ဆရာတို့ဒီနေ့ရောသူလုပ်ပါတယ်ဆိုတော့ဒီအတွင်းမှုရိုးဆိုတာကနောက်တော့ဒီရုံးရဲ့ admin ပိုင်းเนาะဟိုလက်တောင်ယူရတာကသူကပုံအရေးကြီးတယ်အဲ့တော့နောက် budget ပါသူကတောင်ယူရတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ကျွန်တော်နဲ့ပုံနှိဆက်တာနှိကလုပ်ငန်းသဘောအရကျွန်တော်နဲ့ပုံနှိကနှိကရတာပေါ့လေဆိုတော့ကြံတဲ့ဝန်ထမ်းတွေကြတော့သူ site နဲ့သူကဏ္ဍနဲ့ဟိုလုပ်ရတယ်များသောအားဖြင့်အထင်ထွက်လုပ်ရတာဒီများတယ်အဲ့တော့အတွင်းမှုအနေနဲ့ကြတော့ဒီရုံးရဲ့စီမံခန့်ခွဲရေးရောပြည်နယ်ဒီနဲ့ဆက်ဆံရေးရောရန်ကုန်မြို့ပိုင်းရောပါလာတဲ့အတွက်ကြောင့်လို့အများဆုံးကကျွန်တော်နဲ့ဟိုနှိဆက်ရတယ်နင်းနေကကလုပ်ရတယ်ဒီထားရှိတယ်အဲ့ဒီကြောင့်လို့ကျွန်တော်သူ့ကိုပို့ပြီးတော့ဟို view site ဖြစ်တယ်ဘာလို့လဲသူ့မှာလည်းခက်ခဲတွေရှိတယ်နော် CDM တွေဖြစ် CDM ဖြစ်တယ်ဒီဒီ new daily ကိုရောက်လာတယ်သူ့မှာလည်းဟိုဟာတွေရှိတယ်သူ့ sibling တွေရှိဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကဟိုတယောက်နဲ့တယောက်မိသားစုပုံစံနဲ့သွားတာဖြစ်တဲ့အတွက်ကြောင့်တစ်ဖက်ကလည်းဥသမီးအရွယ်ဖြစ်တယ်နော်အဲ့တော့သူ့မှာလည်းဟိုအလုတ်ကင်ဖြစ်ထားပြောတစ်ဖက်မှာလည်းသူ့မှာဟိုဟာရှိတယ်သူ့မှာသူ့ညီမတယောက်ကနိုင်ငံထဲမှာကြံခဲ့တယ်နော်အဲ့တော့အသေးစိတ်တော့ကျွန်တော်ပြောတော့ပါဘူးပါဆိုရင်သူ့ရဲ့ identity ကိုကျွန်တော်ကာကွယ်စောင့်ဖြောက်ဝင်တောင်းရှိတဲ့အတွက်ပေါ့လေအခုဆက်ပြီး PNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်ကိုစုစည်းတင်ဆက်ထားတဲ့ PNI Radio စီစဉ်ကိုနားဆင်ခဲ့ကြပါမယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ပဲခူးတိုင်းရွှေကျင်မြို့နယ်ထဲကရွာတရွာကိုစစ်ကောင်စီကဒရုန်းနဲ့ဘုံကျဲတက်ခိုက်ခဲ့လို့အရဲသားတွေသေဆုံးခဲ့ပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်ထဲကမောင်တော်စခန်းကုန်းကနေစစ်ကောင်စီတပ်တွေစွန့်ခွာထွက်ပြေးသွားကြပါတယ်။သတင်းလွှာတွေထဲမှာတော့လွိုက်ကော်မြို့ကထွက်ပြေးခဲ့တဲ့စစ်ဘေးရှောင်တွေကိုစစ်ကောင်စီကဘာလို့အတင်းပြန်ခိုင်းနေပြီးတော်လှန်ရေးတပ်ဖွဲ့တွေဘက်ကဘာလို့မပြန်သေးဖို့ပြောနေတာပါလဲ။ထိုင်းနယ်ဆက်ဖျားသုံးစုနဲ့မွန်ပြည်နယ်မူရုံကိုဆက်သွယ်ထားတဲ့လမ်းမှာလက်နက်ကင်ဂိတ်တွေများလာတဲ့အတွက်ခီးသွွားကုန်တွေတွေဘယ်လိုမျိုးအခက်ကြုံနေကြပါသလဲမွန်ပြည်နယ်ထွက်ပဲတွေဘာကြောင့်ဈေးတွေထိုးကျသွားတာလဲဆိုတာနဲ့ရှမ်းနယ်ဝါတက်တွေကိုစစ်ကောင်စီတပ်ကဘာလို့လက်ထိုးခဲ့ကြတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါပကိုးတိုင်းညောင်လေးပင်ခရိုင်ဆွေကျင်မြို့နယ်ထဲကရွာတရွာထဲကိုစစ်ကောင်စီတပ်ဒရုန်းနဲ့ဘုံကျဲတိုက်ခိုက်လို့အရက်သား9ဦးသေဆုံးခဲ့တယ်လို့ကရင်မြို့သားစီယုံခရိုင်ယူဘိုကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇွန်လ28ရက်နေ့နေ့လယ်7နာရီချိန်ခန့်တုန်းကတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကကောင်းမဲ့သူကျဲရွာထဲကိုဒရုန်းနဲ့ဘုံ3လုံးကျဲချတိုက်ခိုက်ခဲ့တာလို့ဇွန်လ29ရက်နေ့မနေ့ကထုတ်ပြန်ပါတယ်။ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်အသက်18နှစ်အရွယ်ပါဝင်လူငယ်လေးတွေထိမှန်သေဆုံးခဲ့တယ်လို့လည်းသိရပါတယ်။မြန်မာနယ်စပ်မြို့ဖြစ်တဲ့တနင်္သာရီတိုင်းတနင်္သာရီမြို့နယ်မောင်တော်မြို့အနီးက0.3000နယ်စပ်စခန်းကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတယ်လို့တောင်ပိုင်းညီနောင်များတပ်ပေါင်းစုစစ်ကြောင်းကပြောပါရယ်အင်အား30ကျော်တပ်ဆွဲထားတဲ့0.3000နယ်စပ်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာစခန်းကနေစွန့်ခွာထွက်ပြေးသွားတာဖြစ်ပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတဲ့အဲ့ဒီနယ်စပ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇွန်လ28ရက်နေ့မှာနယ်မြေရှင်းလင်းမှုတွေလှုပ်ဆောင်ခဲ့ကြပါတယ်။ရခိုင်ပြည်တောင်ဘက်ပိုင်းတန်တွဲမြို့နယ်မှာရှိတဲ့ဝန်ထမ်းတွေဟာတိုက်ပွဲဖြစ်ပွားနေတဲ့အတွက်ဇွန်လအတွက်လစာမရဘဲဖြစ်နေတယ်လို့ဝန်ထမ်းတယောက်ကပြောပါတယ်။အစိုးရဝန်ထမ်းတွေရဲ့လစာတွေကိုခရယငါငါတက်ရင်းမှသိမ်းဆည်းထားတာဖြစ်ပြီးပို့ဆောင်ဖို့အခက်အခဲဖြစ်နေတယ်လို့နောက်ထပ်ဝန်ထမ်းတယောက်ကလည်းပြောပါတယ်။နောက်ဆုံးရရှိတဲ့သတင်းတွေအရတန်တွဲမြို့နယ်ရှိခရိုင်ပညာရေးမှူးရုံးမြို့နယ်ပညာရေးမှူးရုံးတို့ကိုလည်း
ကန်တွဲမြို့တောင်ဘက်မှာတည်ရှိတဲ့ကွာမြို့တို့ရွှေ့ပြောင်းထားခဲ့ပြီလို့လဲဆိုပါတယ်။ခရနီပြီးရှာရောမြို့နယ်တွေကဆစ်ဆောင်စခန်းနဲ့ရွာတွေမှာနေထိုင်နေနာတာရှိယောဂတေတွေအတွက်မိဝဲ၃ဆွဲဖို့စေဝါမလုံလောက်မှုတွေဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ရှာရောမြို့နယ်ကဒေသခံတွေအားကျန်းမာရေးစောင့်ရှောက်မှုတွေအတွက်စေဝါတွေကိုကိုယ်တိုင်မဝယ်ယူနိုင်ကြတော့ပဲရှိတဲ့စေတွေကိုပဲအဓိက
ပြည့်စေဝါရီလဲပြက်လက်နေတဲ့အခြေအနေမျိုးနဲ့ကြုံနေကြတာလို့ဆိုပါရယ်ဒီလိုမျိုးအခက်အခဲတွေကြောင့်နာတာရှိယောဂခံစားနေရတဲ့သူတွေဟာစေဝါပုံမှန်မမီဝဲနိုင်တဲ့အတွက်ယောဂပို့ပြီးတော့ပြင်းထန်စေနိုင်တဲ့အစားအသောက်တွေကိုရှောင်ရှားတာမျိုးတွေပဲလုပ်နေကြတယ်လို့ဆိုပါရယ် ခုနားစင်ခဲ့ရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ25မိနစ်ကနေ9:00အခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းမှာရောက်နေတဲ့လွိုက်ကော်စစ်ပေးဆောင်တွေကိုစစ်ကောင်စီတပ်ကနေရက်ကိုပြန်ကြဖို့အတင်းအကျပ်ဖိအားပေး
ချောင်းရဲ့ဆက်ချောင်းရဲ့မဟုတ်ရင်လည်းဆိုရင်အကုန်ပြန်မယ်ဆိုတော့ပြောတဲ့ကြောင်းတွေလည်းရှိရလို့ပြောတယ်တကယ်လည်းထွက်ရတဲ့ကြောင်းတွေလည်းရှိရပေါ့နော်ဒါပေမဲ့တချို့ကြောင်းတွေကျလာတယ်ဒီတိုင်းအဲနေတဲ့ဖော်ကြောင်းတွေအကူကြီးတောင်းတာမျိုးလို့ဆက်နေခွင့်ပြပါဆိုပြီးပြန်ကူညီတောင်းတာမျိုးလည်းရှိနေကြလို့မပြတ်မနေနေခဲတဲ့ကြောင်းတွေလည်းရှိတယ်တကယ်ပြန်ရတဲ့ကြောင်းတွေလည်းရှ
ကျွန်တော်တို့ရုံဆိုတာလောဒမလိုခန့်မှာပြန်လည်နေထိုင်ကြသူတွေအနေနဲ့ရှိနေပါတယ်ပြန်တဲ့သူတွေထဲချန်ထားခဲ့ရတဲ့ပစ္စည်းတွေကိုပြန်ပေးဖို့ပြန်လာယူကြတဲ့သူတွေကိုများရဲလို့ဆိုကြပါတယ်လက်ရှိမှာစစ်ကောင်စီကလောက်ကဒေတာခါဆူရဝန်ထမ်းတွေကိုအဓိကပြန်လည်ခေါ်ယူနေတာဖြစ်ပါတယ်မြေကူပြန်လည်တာဝန်ထမ်းဆောင်ကြတဲ့နိုင်စီတဲ့ဝန်ထမ်းတွေကိုလက်စာဖက်တမှုတွေလည်းရှိနေတယ်လို့သ
ဒီလိုမျိုးလောအခါတွေမပြောင်းနေချင်တဲ့လွယ်လည်းများတဲ့ဝန်ထမ်းဆိုတော့အတော့မပြောင်းနေနေခဲ့တဲ့လူမျိုးဆိုလို့ရှိရင်အဲ့လိုမျိုးเนาะအဲဒီလိုမျိုးလောအခါတွေမပြေပဲနဲ့ဖြတ်ထားတာမျိုးတွေရှိရယ်စစ်ကောင်စီကလည်းကွန်ပျူတာတွေနဲ့ထိုင်ကြဖို့ပြောနေပြီးခဲ့ဒီဒီမှာစစ်တပ်ရဲ့စစ်ကြောင်းတွေကထပ်တိုက်ထိုးနေတာကြောင့်ဒီထက်တိုက်ပွဲရဲ့အခြေအနေဖြစ်ပေါ်လာနေလို့ပြောင်းကြတ
ထိုင်းမြန်မာနယ်စပ်ဖျားတုံးစုမူရုံလမ်းမိုက်တစ်လျှောက်တွင်မှာတော့စစ်စေးဂိတ်တွေများလာတဲ့အပြင်ငွေညစ်တောင်းခံမှုတွေပို့ပြီးတော့ဆိုးရွားလာနေတယ်လို့ဆိုပါတယ်။ဘာကြောင့်အခုလိုဖြစ်နေရတယ်လဲဆိုတဲ့အခြေအနေအသေးစိတ်ကိုတော့လွတ်လပ်တော်မူတဲ့အေဂျင်စီကနဒီယာတင်ဆက်ထားပါတယ်။ ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်ဖျားတုံးစုနယ်မွန်ပြည်နယ်ကိုအသီးကသွားလာနေရတဲ့ဖျားတုံးစုအပေမုတ်တုံလမ်းပိုင်းတစ်လျှောက်တွင်မှာစစ်စေးရိတ်ကိတ်တွေများလာတဲ့အပြင်ငွေညစ်တောင်းခံမှုတွေကလည်းပိုမှုဆိုးရွားလာနေတယ်လို့အဲ့ဒီလမ်းပိုင်းတစ်လျှောက်မှာပြေးဆွဲနေတဲ့ကာသမားတွေကပြောပါတယ်။ဖျားတုံးစုနယ်စပ်မှာမွန်ပြည်နယ်ဘက်ကိုဖျားတုံးစုကြံအင်စိတ်ကြီးမုတ်တုံလမ်းဖျားတု
အသုံးပြုနေရတယ်လို့ဆိုပါတယ်။ဒီလိုအခြေအနေမှာဖျားတောင်စုအပေမုတ်တောင်လမ်းပိုင်းတွေမှာလက်နက်ကင်အဖွဲ့အစည်းတွေရဲ့ဂိတ်များလာတဲ့အပြင်
ငွေညှစ်တောင်းခံမှုတွေကလည်းဆိုးရွားလာတယ်လို့ကာသမားတွေကဆိုပါတယ်ကဲကြည့်ရတဲ့တသိန်းခွဲလောက်ကုန်ရတဲ့နေလည်းရှိတယ်။တစ်ခါတလေ5000 8000လောက်ကုန်ရတဲ့နေတွေလည်းရှိတယ်။မူတော့ပင်လန်ပေါ့။အဲပင်လန်မှဆိုရင်စစ်တက်ကိတ်မှတ်ပုံတွေမပါလို့ရှိရင်ခီးတရောက်1000ဖမ်းနေရဲတွေကကောက်စားနေတာရှိတယ်။အဲ့ဒီလမ်းပိုင်းတစ်ဆောက်တွေမှာစစ်ကောင်စီလက်အောက်ခံတပ်များနဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် TKBA ၊ကရင်အမျိုးသားစီရင် KMU နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ကိတ်များမွန်ပြည်သက်ပါတီ MSP အပါအဝင်စစ်စေးရေးဂိတ်ပေါင်း15ဂိတ်ထက်မနည်းရှိနေတယ်လို့ကာသမသူကပြောပါတယ်။ကုန်တင်သွားတဲ့ကားတွေလူတင်သွားတဲ့ကားတွေဆိုဂိတ်ကြီးတွေကအများကြီးတယ်လေ။ပမာရဲတွေပမာစစ်သားတွေနဲ့တို့ရင်အများကြီးပေးရတယ်။လမ်းပိုင်းတစ်လျှောက်တွင်ကရင်နဲ့မွန်ဂိတ်တွေမှာခီးတဲ့တူကိုစက်တထောင်နှုန်းနဲ့ကောက်ခံနေပေမဲ့လည်းစစ်ကောင်စီတပ်သားတွေကလူချင်းတလောက်တောင်းနေတယ်လို့ဖျားတောင်းစုမုတ်တောင်လမ်းဘက်တွင်ပြေးဆွဲနေတဲ့အဲ့ဒီကာသမကဆက်ပြောပြပါတယ်။ဒီလိုငွေကောက်ခံမှုများလာတဲ့အတွက်ခီးတယ်တွေကုန်ပစ္စည်းပို့ဆောင်သူတွေအတွက်လည်းကုန်ကြစိတ်တွေပိုများလာနေတာဖြစ်ပါတယ်ရှင်။မွန်ပြည်နယ်ရဲ့အဓိကထုတ်ကုန်တွေထဲမှာပဲကလည်းတစ်ခုဖြစ်ပါတယ်။လက်တလုံးမွန်ပြည်နယ်မှာပဲဈေးတွေကျဆင်းနေပါတယ်။ဘာကြောင့်ပဲဈေးတွေကျဆင်းနေတာလဲ။အလားအလာကဘယ်လိုရှိနေတယ်လဲဆိုတာကိုတော့တန်လွင် time ကကိုဝိုင်နေကသတင်းပေးပို့ထားပါတယ်။မွန်ပြည်နယ်ဒေသထွက်ပဲမျိုးစုံတွေဟာအခုဇွန်လအတွင်းအိန္ဒိယနိုင်ငံကမှာယူတင်သွင်းမှုနည်းပါးလာတဲ့အတွက်ပဲဈေးနှုန်းကျဆင်းလာတယ်လို့ပဲကုန်တွေကတန်လွင်တိုင်းကိုပြောပါတယ်ပဲဈေးနှုန်းဟာဇွန်တတိယအပတ်တွင်းကပဲတိစိန်ရွှေဝါပိတ်တာ20တတင်းကိုကျပ် 12,000 ဝန်းကျင်ရှိရာကနေဇွန်လနောက်ဆုံးပတ်မှာတော့ကျပ် 98,000 အထိကျဆင်းလာတယ်လို့ပဲတိစိန်ကလည်းကျပ် 98,000 ကနေကျပ် 9,000 ခွဲဝန်းကျင်အထိကျဆင်းလာတာပါပြပဝယ်လိုက်တဲ့မက်ပဲကလည်းတတင်းကိုကျက်3,200နီးပါးကနေကျက်3,100ဝန်းကျင်အထိဈေးနှုန်းကျဆင်းလာတယ်လို့ကျန်တဲ့ပဲမျိုးစုံကလည်းတတင်းလျင်ကျက် 3,000 ကနေကျက် 1,000 နီးပါးအထိဈေးနှုန်းကျဆင်းလာပါတယ်ပဲဈေးနှုန်းတွေကျဆင်းလာတာဟာအိန္ဒိယနိုင်ငံမှာအစိုးရတကပဲဈေးနှုန်းကျဆင်းအောင်ရည်ရည်စီမံကိန်းတွေလှုပ်လာတာကြောင့်ဝယ်လူအားနှဲပြီးဈေးနှုန်းကျဆင်းလာတာဖြစ်တယ်လို့ပဲကုန်တဲ့တူကပြောပါတယ်ဒီနေ့ကပြန်ကြငါတို့ကမက်ပဲပေါ့တခြားပဲဈေးနှုန်းတို့ပါလို့အကုန်လုံးပြန်ကြတယ်အကြာရာကတော့အဓိကကတော့ဟိုဘက်ကအိန္ဒိယကအခုတက်တဲ့အစိုးရပေါ့နော်အစိုးရသစ်လို့ခေါ်မှာပေါ့သူကတော့ပဲစီကြရအောင်ရတရားစီမံကိန်းဆိုပြီးတော့သူကလုပ်နေတာပေါ့ပြည်ဝင်စီမချကြအောင်လုပ်တော့ကျွန်တော်တို့ပြည်ဝင်စီပါလိုက်ကြတာပေါ့ဒါဆိုဒီသဘောလေးရှိတယ်ဒါပြင်အိန္ဒိယနိုင်ငံမှာပွဲတော်ကာလပြီးဆုံးပြီဖြစ်တာကြောင့်ပဲဝယ်လို့အားနည်းလာတာဖြစ်တယ်လို့ပဲဈေးနှုန်းတွေဟာလာမယ့်ဩဂုတ်လအထိဈေးနှုန်းကျဆင်းမှုနဲ့ကြုံရနိုင်တယ်လို့သူကသုံးသပ်တာပါဖတ်မှာတော့ပဲတင်ဖို့ရမှာတိုက်ပွဲတွေကြောင့်နေဆဲဂိတ်တွေကတဆင့်တင်ဖို့လို့မရပဲရေလမ်းကြောင်းတွေကိုအဓိကထားအသုံးပြုနေရတဲ့အတွက်ကုန်ကြစရိတ်ကြီးမြင့်မှုဌာနနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဝန်ပြည်နယ်အတွက်ပဲမျိုးစုံကတော့အိန္ဒိယနိုင်ငံကိုသာအဓိကတင်ဖို့နေရတာဖြစ်ပြီးကျန်တဲ့တရုတ်၊ထိုင်း၊စင်ကာပူ၊နီပေါနဲ့ပါကစ္စတန်နိုင်ငံတွေကိုလည်းမှာယူတင်သွင်းတဲ့ပဲမျိုးစားလိုက်ပို့ဆောင်ပေးရတာရှိတယ်လို့သိရပါတယ်။ဝန်ပြည်နယ်မှာတော့မက်ပဲ၊ပဲဒီစိန်၊ပဲပုံနဲ့ပဲဒီစိန်ရှူဝါတွေကိုအဓိကစိုက်ပျိုးကြတာဖြစ်ပြီးစိုက်ပျိုးဧကအနေနဲ့ဧကပေါင်း 3,900 ကျော်ရှိကနှစ်စဉ်ပဲမျိုးစုံတန်ကျိန်း 2,000 ဝန်းကျင်ထွက်ရှိနေပါတယ်စစ်ကောင်စီတပ်နဲ့ပို့ပီသူစစ်အဖွဲ့ PNA ကရှမ်းတက်နဲ့ဝါတက်ကို 3,600 လက်ထူပြီးတော်လွန်ရေးအင်အားစုတွေကိုလက်နက်မယောင်းပေးဖို့တောင်းဆိုလိုက်တယ်လို့တပ်တွင်းသတင်းအရေးမြစ်တွေကပြောကြပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစော်ပွင့်ရတင်ဆက်ထားပါတယ်ရှင်စစ်ကောင်စီတပ်ပုတ်ပြည်သူစစ်အဖွဲ့ PNA ပူးပေါင်းတပ်တွေကရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA နဲ့ဝါပြည်သွေးစည်းရေးတပ်မတော် UWSA တို့နဲ့တွေ့ဆုံဆွေးနွေးခဲ့ချိန်အခုလိုတောင်းဆိုခဲ့တာဖြစ်တယ်လို့စစ်ကောင်စီတပ်တွေသတင်းရင်းမြစ်တွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းပုတ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသဟိုပုံမြို့နယ်မိုင်းပြင်ကျွာအုပ်စုဖာလိုင်ရွာမှာဇွန်လ24ရက်နေ့ကနှစ်ဖက်တပ်တွေတွေ့ဆုံဆွေးနွေးခဲ့ပါတယ်အဲ့ဒီတွေ့ဆုံဆွေးနွေးမှုမှာစစ်ကောင်စီဘက်က 3,600 လက်ထိုးပြီးတော်လှန်ရေးအင်အားစုတွေကိုလက်နဲ့မယောင်းချဖို့တောင်းဆိုခဲ့တာဖြစ်တယ်လို့တက်တွင်တည်အရင်းမြစ်တယောက်ကပြောပါတယ်အခုကသူတို့ညှိတာကတော့ဒီထိပ်ပိုင်းခေါင်းဆောင်ချင်းချင်းတော့မဟုတ်ဘူးပေါ့ဒီစစ်ကောင်စီဖက်နဲ့ပြန်လို့ဖက်ကတော့ထိပ်ပိုင်းခေါင်းဆောင်မှာဟိုဖက်ကတော့မိပြင်တမှုအစင်းလောက်ပဲမိပြင်တမှုတွေနဲ့သူတို့တော့ညှိတာဒီကကတော့ဒီဟိုပုံမျိုးနဲ့ဟိုပင်လုံးလေးလေးမျိုးနဲ့တွေကိုကြော်ပြီးတော့မှတို့နေမည်ဒီနေမည်ကိုအသုံးပြုပြီးတော့မှဒီချမ်းတောင်တော်လာရေးတဲ့ဖွဲ့တွေကိုမကူညီဖို့တောင်းညီကြတာဆွေနွေပွဲမှာ UWSA နဲ့
SSPB ဘက်ကစစ်ကောင်စီရဲ့ကန်လန်းချက်ကိုပယ်ချခဲ့ပေမဲ့လည်းစစ်ကောင်စီဘက်ကငွေပမာဏနယ်ပြီးညှင်းပယ်တယ်လို့ယူဆပြီးတင်းတထောင်နဲ့နောက်တစ်ချိန်ကန်လန်းဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။လက်ထိုးဖို့တင်း6000ရရှိဖို့အတွက်စစ်ကောင်စီတပ်နဲ့ PNA ပူးပေါင်းတပ်တွေကစီဆိုင်နဲ့ပင်လောင်မြို့နယ်ကရွာတချို့မှာခေါင်းစဉ်မျိုးမျိုးနဲ့ငွေချေးကောက်ခံခဲ့ပြီးနောက်ထပ်တင်းတထောင်ပြည့်မီဖို့အတွက်ဟိုပုံးမြို့နယ်ဘက်မှာလူဒုတွေစီကပတ်စံထက်ကောက်နေတယ်လို့ဆိုပါတယ်။ဒီဆွေးနွေးပွဲမှာစစ်ကောင်စီဘက်ကအကြီးအကဲတွေကိုယ်တိုင်တက်ရောက်ခဲ့ပေမဲ့ UWSA နဲ့ SSPB ဘက်ကမြေပြင်တက်မှုအဆင့်နဲ့ပဲလက်ခံတွေ့ဆုံခဲ့တယ်လို့တက်တွေတည်ရင်းမြစ်ကဆက်ပြောပါတယ်။ဆန်လူရင်ကတော့ PNO ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ပြီးတော့စစ်ကောင်စီအဖွဲ့ဝင်လည်းဖြစ်တယ်ပေါ့လေ။ပြီးတော့နေဝင်းထွန်းကတော့ PNO ရဲ့လူအစည်းအဝေးချုပ်ပေါ့။မက်ခရိုနီလည်းဖြစ်တယ်ပေါ့နော်။အခုတို့ကအဲ့ဒီမြေပြင်မှာရှိတဲ့တပ်မှုတွေကို SSPB နဲ့ဝါလေတပ်မှုတွေတို့ဟိုတွန်းကြီးတယ်လို့တော့ကြားရတာပေါ့နော်နှစ်ဖက်အဖွဲ့အစည်းတိတိခေါင်းဆောင်လို့မျိုးတော့မဟုတ်ဘူးပေါ့ SSB နဲ့ဝါဘက်ကတိတိခေါင်းဆောင်လို့မဟုတ်ဘူးပေါ့ဒီလိုလက်ပေးရတဲ့ငွေတွေကိုတအိမ်3000စီကောက်ခံခဲ့ပြီးနောက်တစ်ချိန်ကန်လန်းမှုမှာ SSPB နဲ့ UWSA ဘက်ကထပ်မံပယ်ချမယ်ဆိုရင် PNA လူကြီးတွေရဲ့အိတ်ကက်ထက်ကိုပဲရောက်သွားနိုင်တယ်လို့ပိုးဒေတာခင်တွေကဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio ကိုနားဆင်ခဲ့ကြရတာပါကျမတို့မင်းစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မြင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို WhatsApp FM Facebook Page ရဲ့ Messenger နဲ့အတူမင်းစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရရှင်မင်းစီမရေဒီယိုရဲ့ဒီကနေ့ညစီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းကျောင်းသားရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါချမ်းသာချမ်းသာကြပါစေလို့မဆီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြမပြည်သူတွေနဲ့အတူရက်တည်နေမယ်မဆီမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်ကျမတို့ရဲ့မဆီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာစက္ကန့်တသမခန်းတော့မဂါဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီမြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်